အားလုံးမင်္ဂလာပါဒီနေ့က LS ဆိုမနေ့က matrix နဲ့ပတ်သက်တာပြောရတယ်ပေါ့နော်ဒီနေ့လည်း matrix နဲ့ပတ်သက်တာကိုဆက်ပြီးတော့ပြောကြမယ်ပေါ့နော်ဒီမှာဆိုရင်သူက orthogonal matrix နဲ့ပတ်သက်ပြီးတော့ LS ဆိုဘယ်လိုလုပ်ကြလဲပေါ့ဒီမှာ orthogonal ဆိုတာဘာကိုပြောတာလဲပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဆက်လေ့လာကြမယ်ပေါ့နော်ဒီ orthogonal matrix ဆိုတာဘာကိုပြောလဲဆိုပြီးတော့ LS ကပထမတော့တစ်ခေါက်တော့ LS သင်ခန်းစာရဆိုရင်ဒီ orthogonal ဆိုတာသူကလုံးဝ right angle ဆိုတော့90 degree ဖြစ်တယ်တစ်ခုနဲ့တစ်ခု90 degree ဖြစ်နေတဲ့ဟာမျိုးသူကပြောချင်တယ်လို့တော့ LS နားလည်ထားတယ်ပေါ့နော်ဒီမှာသူဘယ်လိုပြောမလဲဆိုတာသိချာလေးပြန်ကြည့်ကြအောင်通常的 LS ကို mute လိုက်ပါလို့เนาะ okay ပါကျေးဇူးတင်ပါတယ် Now, it's going to be really useful if we can make a transformation matrix whose column vectors make up a new basis, all of whose vectors are perpendicular or what's called orthogonal to each other. In this video, we're going to look at this and why this is. But first, I want to define a new operation on a matrix called the transpose. This is where we interchange all the elements of the rows and columns of the matrix. So I denote the transpose as a T, and I say that the ijth element of the transpose of A is equal to the elements on the opposite diagonal, AJI. So if I had a matrix like 1, 2, 3, 4, and I wanted to know its transpose, then I'd interchange the elements that are off the diagonal. So the 1 and the 4 stay where they are, because if I and J were the same, 1, 1, 1, 1, they would stay the same. The same for 2, 2. But the element 1, 2 interchange with element 2, 1. So they go like that. So 1, 2, 3, 4 becomes, when I transpose it, 1, 3, 2, 4. Now, let's imagine that I have a square matrix of dimension n by n that defines a transformation with a new basis, and the columns of that transformation matrix A are some vectors A1, A2, that are the basis vectors in the new space, right? As we've said before. And I'm going to make this a special matrix where I impose the condition that these vectors are orthogonal to each other and they have unit length. That is, AI dotted with AJ is equal to 0 if I isn't equal to J, that is they're orthogonal, and it's equal to 1 if I is equal to J, that is they're of unit length. Now, let's think about what happens if I multiply this matrix on the left by A transpose. So A transpose is going to be given by just flipping the rows and columns of all of the elements across the leading diagonal of A. So that is, I'm going to have A1 is going to become a row, A2 is going to become the next row, all the way down to AN, because I flip all of the elements across the leading diagonal. So when I multiply AT by A, let's see what happens. It's going to be quite magical. So if I get AT times A, then I'm going to get, well, the first element here is going to be the first row times the first column, and that's A1 times dotted with A1, and that's 1. The second element here, the first row, the second column, is A1 dotted. With A2, and that's 0. And A1 dotted A3 all the way up to AN is going to give me a whole series of zeros, where this guy is AN. And then when I do the second row and the first column, I'm going to get another 0. When I do the second row and the second column, I'm going to get a 1. Second row, third column, 0, all the way across. And when I do the third one, I'm going to get the same again. I'm going to get 0, 0. It's all means zeros except A3 times A3, and that's going to be that element all the way across. And what I'm gradually building up here is I'm building up the identity matrix. So what I found is that AT times A gives me the identity matrix. And what that means is that AT is a valid inverse of A, which is really kind of neat. A set of unit length basis vectors that are all perpendicular to each other are called an orthonormal basis set. Orthonormal. And the matrix composed of them is called an orthogonal matrix. One thing
also to know about an orthogonal matrix is that because all the basis vectors in it are of unit length, it must scale space by a factor of 1. So the determinant of an orthogonal matrix must be either plus or minus 1. The minus 1 arises in the new basis if the new basis vector set flips space around. They sort of invert it, they make it left-handed. Transformation is they sort of invert it, they make it left-handed. Notice that if AT is the inverse, then I should be able to post-multiply A by AT and get the identity. I can do this either way around, which also means, by the same logic, that the rows of the orthogonal matrix are orthonormal, as well as the columns, which is kind of neat. And we saw in the last video that actually the inverse is the matrix that does the reverse transformation. So the transpose matrix of an orthonormal basis vector set is itself another orthogonal basis vector set, which is really neat. Now remember that in the last module on vectors, we said that transforming a vector to a new coordinate system was just taking the projection or dot product of that vector, so say that's the vector, with each of the basis vectors. So basis vector this one, basis vector that one, and so on. So long as those basis vectors were orthogonal to each other. If you want to pause and think about that for a moment, in the light of all we've learned about matrices, just look and think about this for a moment. Now, in data science, what we're really saying here is that wherever possible, we want to use an orthonormal basis vector set when we transform our data. That is, we want our transformation matrix to be an orthogonal matrix. That means the inverse is easy to compute. It means the transformation is reversible because it doesn't collapse space. It means that the projection is just the dot product. Lots of things are nice and pleasant and easy. If I arrange the basis vectors in the right order, then the determinant is 1, and that's an easy way to check. And if they aren't, just exchange a pair of them, and actually then they will be a determinant 1 rather than minus 1. So what we've done in this video is look at the transpose, and that's led us to find out about the most convenient basis vector set of all, which is the orthonormal basis vector set, which together make the orthogonal matrix whose inverse is its transpose. So that's really cool. Okay, bye. Let's go. Okay, bye. Just tomorrow. I mean, the ma to be aware the reason about the orthogonal matrix in a part of it or permanent in the Hale, so in data science, my yan tone level, no? The data science to be already remember what machine learning, the charcoal on tone level, data science, machine learning, I don't know, but I am quite a machine. When the got to be ordinary mabono. And so Babylon the orthogonal matrix, the yan tone when let's roll upon a permalon the chagatua. Qua the Hale transfer like the look and qua the two original down a yan rule, one of the reason what to do. Qua the orthogonal don't say archibono, dronya the co operation in order Kajain, qua Kuna the reversible luyare, Piwine, Kuna to be easy to read them on a Jamie to Aluya at the end of the Niajan transfer I'll do it, I doubt Ronya. The orthogonal matrix don't die so to pure high one. I mean, the Hale Kuna to push my pure one in the poor line to iron the matrix alamis with pure high one upon Nania. The other Nabanya Dolly don't yard at the Boma Shire, one to make that science by the pure art. Yellow go the Halina say when that is so in Piamio Patigona, they had the dating what the matrix about pure labor by what the data got days they teaching. Who think about Mataloya, the Halia, the science of machine learning my aunt Tomyare. The guy who to cook and now the bonnet, not the transport at the Naraka and Yarona. The time I'm the transport with Ronatone got the blue row way to the blue one, the blue row and I call them the better down now, the business down like that, Rona, also did the dinner to my alia, no doubt to parliament to your alley. After 90 transport he babomon, the city means the general, also the neural nobody will clear the time up. To transfer the transport down like the machine one of those do the get to other low and what the look to the original metric go down way after that to transport don't have been made the core model walking at transport don't in a down way one also the Halia long one did in a Hali one, Miss them, I mean, the Haline Patario.
လေးနဲ့ပတ်သက်ပြီး question လေးတွေရှိလားမောင်လေးညီမလေးအဆင်ပြေလားအရင်ကခက်လာတော့မဟုတ်ဘူးသူကဒီဟာလေးကိုပတ်သက်ပြီးဒီကပြောသွားတာဒီလိုဒီ orthogonal တာဖြစ်မယ်ဆိုရင်ပေါ့နော်ဒီနှစ်ခုရဲ့သူ့ရဲ့ investment သူ့ကိုပြန်ပြောတဲ့ခါကျရင် identity ထွက်လာမယ်ဆိုတဲ့အကြောင်းလေးကိုသူဒီကပြောရတယ်ပေါ့နော်ဒီမှာဆိုရင်အားလုံးအဆင်ပြေလားအားလုံးအဆင်ပြေရလားအဆင်ပြေရလဲနောက်တစ်ခုထပ်သွားဖို့လေဟုတ်ဒီပါလေဟုတ်ကဲ့ပါကဲကျေးဇူးတင်ပါတယ်အဲ့ဒါဆိုနောက်တစ်ခုသွားအောင်နော်ဒီဟာလေးကဟာရေနော် Alex ဒီဟာလေးကဘာဖြစ်လို့ Alex ကို तू က green လေးမပြရပုံမှန်ဆို green ပြရမယ်ဟာအိုး no wonder Alex က login မလုပ်ထားတာကို no wonder sorry ပါအဲ့ဒါကြောင့်ခုန submit လုပ်တာ identity matrix အဖြေမှန်ရဲ့ဒါနဲ့ကျုပ်အဖြေမမှန်ဘူးဆိုပြီးလာပြောနေတယ်နားလေးနော်အဲ့ဒါတစ်ချက်သွားမယ်ပြန်သွားပါမယ်ဒီ enter ခေါက်လိုက်ပါနားလေးနော် sorry အဲ့ဒါတစ်ချက်ပြန်သွားပါမယ်ခုန log out က Alex ကပုံမှန် login ပြန်မလုပ်တော့တစ်ခါပဲလုပ်တာလို့ထင်တယ် तू က session expire ဖြစ်ပြီးတော့ log out လုပ်သွားတာ Alex ကမသိလိုက်ဘူးမသိလိုက်ဖင်းနေအဲ့ဒါကို submit လုပ်နေအဲ့ဒါတက်နေပါတယ်လို့ခုန okay ဒီဟာလေးကို Alex ဆိုပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ Alex ဒါလေးပြီးအောင်လေးဒီဘက်နာသွားလို့လိုက်ပါအောင်မယ် okay ဒါလေးပြီးသွားပြီပေါ့နော် Alex ဆိုအခုလို့ဆိုဒီဟာလေးလုပ်မယ်ပေါ့နော် okay အားလုံးပဲ Alex ကို mute ထားပါလို့နော်တေချာလေးအတန်ကြားခြင်း We've said several times now that life is much easier if we can construct an orthonormal basis vector set, but we haven't talked about how to do it. So in this video, we'll do that, starting from the assumption that we already have some linearly independent vectors that span the space we're interested in. So let's say I have some vectors v, and I've got a whole group of them, v1, v2, all the way up to vn, and there's enough of them that they span the space. So let's sort of sketch them out. So I've got, say, a v1 here, a v2 over here, another v3 down there somewhere. And they're linearly independent. Let's assume that. If you want to check linear independence, you can write down their columns in a matrix and check the determinant isn't zero. If they were linearly dependent, that would give you a zero determinant. But they aren't orthogonal to each other or of unit length. My life would probably be easier if I could construct some orthonormal basis somehow. And there's a process for doing that, which is called the Schmidt process. The Schmidt process, which is what we're going to look at now. Let's take arbitrarily the first vector in my set, call him v1. So we take v1. In this first step, let's call it she actually, she gets to survive unscathed. So we're just going to normalize her, and we're going to say that my eventual first basis vector E is going to be equal to v1 just normalized to be of unit length, just divided by its length. So E is just going to be some normalized version of v1. And I can now think of v2 as being composed of two things. One is a component, let's do this in orange, a component that's in the direction of E1, like that, plus a component that's perpendicular to E1. And but the component that's in the direction of E1 I can find by taking the vector projection of V2 onto E1. So I can say V2 is equal to V2 is equal to this one, I think this one. Maybe this one. Submit. Ta-da. Oh, this one should be selected too. Okay. Be careful. Okay, got it. We are doing projection to be okay. I hope you are moving now. Okay, submit. Okay. the vector projection of V2 onto E1, dotted together. And if I want to get that actually as a vector, I'll have to take E1, which is of unit length. I'd have to divide by the length of E1, but the length of E1 is 1, so forget it. And if I take that off of V2, then I'll have this guy, and let's call him U2. So I can then say that U2
So plus U2. So I can then rearrange this and say that U2 is equal to V2 minus this projection, V2 dot E1 times E1. And if I normalize U2, if I take U2 divided by its length, then I'll have a unit vector which is going to be normal to V1. So if I take a normalized version of that, let's say it's that will be E2. And that will be at 90 degrees to E1. So it'll actually be there, E2, once I've moved it over. And that will be another unit length vector, normal to E1. So that's the first part of taking an orthonormal basis. Now, my third vector, V3, isn't a linear combination of V1 and V2. So V3 isn't in the plane defined by V1 and V2. So it's not in the plane of E1 and E2 either. So I can project V3 down, let's say something like that, onto the plane of E2 and E1. And that projection will be some vector in the plane composed of E2s and E1s. So I can then write down that V3 minus V3 dotted with E1, E1s, that's going to be the component of V3 that's made up of E1s, minus V3 dotted with E2, E2s, that's the component of V3 that's made up of E2s. And then all that's going to be left is going to be this perpendicular guy there. So that's going to be a perpendicular vector, which we'll call U3, which is perpendicular to the plane. Now, it's some funny 3D space, so the diagram gets quite messy. And then if I normalize U3, divide by the length of U3, then I'll have a unit vector which is normal to the plane, normal to the other two. So now I've got an orthonormal basis for E1, E2, E3. And I can keep on going through all the VNs until I've got enough orthonormal basis vectors to complete the set and span the space that I originally had. But I've gone from a bunch of awkward, non-orthogonal, non-unit vectors to a bunch of nice orthogonal unit vectors, an orthonormal basis set. So that's how I construct an orthonormal basis set and make my life easy so that my transformation vectors are nice, my transformation matrices are nice, sorry, and so that I can do the transposes, the inverse, and all those lovely things. So I can use dot product projections for the transformation, all those nice things that are going to make my life very, very much nicer whenever I'm doing any transformations or rotations or whatever it is I want to do with my vectors. So that's going to be really nice. This is a really nice process. And what we'll do next is we'll apply this, we'll try this for an example and see how it rolls, and then apply that to doing a transformation. Okay, baby, let me tell you now. Okay, this is the Mare. Yale, Namla, everything I'm sure. Namla, Diga, the Mare Patabe, Diga Matama, no. The Gelo Elasoga, the other gonna today, the Gelo other gonna today Hardy, or other gonna down a hard time, below piano yard, on the Harry don't be piano yard, one, earlier than main lesson. I met the how below to the they say to a young complex it's from Lodo. I made him go Tita, Mar Hajaim, we are metro the Alon, what Hajaim, or the gonna pitch him at him. Hello, sir. A pit a harry, piamble, piamble, or the gonna pit us on the operation to Hallelujah, got drop out Hallelujah, made a Hallelujah, got go to Yan Hallelujah, go to any metro. Pulwe, one operation of the Kata. Hello, sir. The two metric go to get to other gonna tibu sewing, go back auto gonna down Yare, no? The below down alleys, but in your tele don't move your down now with Matalai, no, say him. You know, the metal they are calculate blue dollar by the teaching, and I'm explorable. Go to the high and share it in a colonel as an alley, mamma, how draw that. You see the women now, less on it. And good in my lesson about the go about Matam, les raw. Kuna let's go the lobe. Gelo, LSO the data science or machine learning apply the record metric digger or the connect chili county one, chili go the transformation process digger pole to a labor, the gelomia, go a metric or the gonna take a buso in down mark or the gonna in down mono, below down is the metal in a down yaris with what your hard is, Ali, only the hesitant, I know we must have.
ကဲလို့ကိုဘက်ကတစ်ခါကျရင်ငါ okay ငါမထွက်တော့ orthogonal မဖြစ်ဘူး identity matrix ရှာလို့မရဘူးဘလို့ဖြစ်တယ်ဟိုလိုဖြစ်တယ်ဆိုတော့ okay ငါဒီ process လေးသုံးလို့ငါပြောင်းလို့ရတယ်ဆိုတာလေးအဲ့အုံနောက်တယ်အဲ့အတိလေးဝေစီနေပေါ့နော်ကဲလို့လိုအပ်လိုက်ဒါလိုအပ်ကောင်းမှလိုအပ်မယ်ပေါ့မလိုအပ်ရင်လည်းအရင်ပြောချင်တာကွာဒီဟာလေးက pre base library လေးရှိချင်ရှိမှာပြောချင်တာဒီချိန်မှာကွာဒီနေနေမင်းကိုနည်းနည်းသိစေချင်တဲ့သဘောပေါ့နော်အရင်တကယ်လို့ကွာအရင်သိချင်တယ်ဘယ်လိုပါလဲဆိုရင်ဒီမှာလေးလည်းသူရှင်းပြထားတယ် illustrate လိုက်တယ်ဒီမှာဆိုရင်ကွာတကယ်လို့ base ကို orthogonal ဘယ်လိုပြောင်းမလဲဆိုတဲ့ဟာလေးသူဒီမှာရေးထားတယ်ပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးနည်းနည်းဝင်ဆက်စုကြည့်ပါလို့ဒါလည်းဖြစ်နိုင်ပေါ့နော်အဲ့ဆိုမနေ့အရင်အပတ်အရင်နောက်ပတ် lesson တွေမလာခင်ပေါ့နော်ဒီဟာလေးကိုလုပ်သေးချင်တယ်ပေါ့နော်အားလုံးအားတဲ့အချိန်လေးမှာဒီဟာလေးကိုပြန်ပြီး refresh ပြန်လုပ်ပါလို့နော်ဒီဟာလေးက easy to understand ဖြစ်တယ်ပေါ့နော်ဖြစ်နိုင်ရင်ဒါဆိုနောက်ပတ်ကနောက်ပတ်ကျရင်ဒီ eigenvector တို့ eigenmetric တို့သွားလုပ်ရတော့မှဖြစ်တဲ့အတွက်ပေါ့နော်ဖြစ်နိုင်ရင်ဒီနောက်ပတ် lesson ကိုမလာခင်ပေါ့နော်ဖြစ်နိုင်ရင်ဒီဟာလေးကိုလုပ်ထားပေးပါလို့ LS လည်းလုပ်ထားမယ်ပေါ့နော်ပို့ပြီး understanding ဖြစ်သွားအောင်ဒီချိန်မှာတော့ဒီဟာလေးနဲ့ပတ်သက်ပြီးကိုကဘာမှတ်ထားမလဲဆိုခုန LS ပြောသလိုပဲ orthogonal မဖြစ်တဲ့ဟာကိုဖြစ်တဲ့ပြောင်းတဲ့ပုံစံမျိုးလေးပေါ့နော်ဟုတ်ပါပြီဒါလေးနဲ့ပတ်သက်ပြီးတော့နည်းနည်း question လေးတွေရှိလား LS ကိုအမှလည်းအဆင်ပြေလားအတန်လေးတွေလုပ်ပါလို့နော်အတန်လေးတွေစောင့်နေပါတယ်လို့စောင့်နေတာဘယ်သူမှလည်းမပြောကြအောင်ဒါမှမဟုတ်လည်းအခုမှအဲ့ရထားကြတာလားဟုတ်ကဲ့ပါဒီဟာလေးကတော့ exercise လို့တော့ပြောထားတယ်ပေါ့နော်ဗာလဲဝင်ကြည့်အောင်တစ်ချက်လောက်နော်ဒါလေးက Newspeter notebook ပါဒီဟာနဲ့ပတ်သက်ပြီးအဖြေရှိမရှိလဲဆိုရင်ရှာလိုက်ပါဦးမယ်အော်ရှိတယ် okay ကောင်းမစားပေါ့နော်အဲ့ဒါဆိုအဖြေဆိုအဖြေဝင်လောက်ကြတာပေါ့နော်ဒါပေမဲ့ try နဲ့ understand တော့ဖြစ်ကြည့်မယ်ကွာဒါကဘယ်လိုလုပ်လဲဆိုတာလေးသိကြည့်အောင် okay သူကတော့ဒီမှာဟိုတစ်ခေါက်ကလည်းဆိုထွက်လာတဲ့ပုံစံမျိုးလေးနဲ့မျက်စိလေးမြင်သလားလို့ပေါ့နော်တကယ်လို့သူကဒီဟာကိုသူကတကယ်လို့ဒီ process bro လုပ်ရလဲဆိုတော့ပို့ပြီးတော့နားလဲစေခြင်းတဲ့သဘောမှဖြစ်ပါလိမ့်မယ်သူကဒီမှာဒီ matrix လေးပေးထားတယ်ကိုဒီမှာဒါ row ဒါ column ပေါ့နော်0 1 2 3ဒါ row ကိုပြောတယ်ဒီမှာဆိုရင် column 0 column 1 column 2 column 3ပေါ့နော်အဲ့လိုမျိုးလေးပြောထားတယ်ပေါ့သူရဲ့ matrix က n, n ဆိုတာဒီဟာကိုပြောချင်တာm ဆိုတာဒီလိုမျိုးပေါ့နော်ဒါဆို3 by 3ပေါ့နော်ဒီ3 by 3 matrix လေးပေါ့နော်ဒါ remember the structure is matrix in numpy ပေါ့နော် matrix နဲ့ပတ်သက်လာတဲ့ operation အားလုံးလို့လုပ်မယ်ဆိုရင်သူက numpy နဲ့လုပ်တယ်ဆိုတဲ့သဘောလေးပြောထားတယ်ပေါ့နော်ဒီမှာဆိုရင်ဟုတ်ပါပြီဒီဟာလေးကတကယ်လို့ဒီ operation တကယ်လို့ကိုကဒါ in this exercise you will need to take dot product between vector တဲ့ this can be done using add operator တဲ့ to dot product by b and br b1 use the code something like that ပေါ့နော်တကယ်လို့ဒီဟာလေးကိုဒီဟာလေးသုံးပါလို့သူပြောတာ all the code you should complete be the same level of indentation and instruction command ပေါ့နော် how to submit ဆို submit assignment လုပ်ရမှာပေါ့နော်ဒီက graded assignment လား by the way ဒါ graded assignment လားအဲ့ဒါဆိုဒီဟာ graded assignment မထင်တာ okay graded assignment ဖြစ်ပါလိမ့်မယ်သူလုပ်ထားရဆိုတော့လေ okay ဟုတ်ပြီကြည့်အောင်ပထမအဆုံးသူကကိုဒါလေးပေးထားတယ်ပေါ့နော် okay edit the code in the cell below to complete the assignment when you have finished happy with that please submit ပေါ့နော်ဒီဟာလေး submit လုပ်လိုက်ပါဒီပြဿနာတက်ရင်ဒီမှာလေးတော့ကြည့်လို့ရပါတယ် lesson ဒီက submit graded assignment ဖြစ်ပါလိမ့်မယ် okay ဒီမှာဆိုရင်သူက okay ဒါလေးကို trying to understand လုပ်ကြမှာပေါ့နော်အရင်ဆုံးလို့ဒီ code လေးနဲ့ပတ်သက်ပြီးတော့ဒီဟာအတိအတိုင်းအဲ့လဲဆိုဒီ number ကိုအရင်ဆုံးမလုပ်လိုက်လဲဆိုတော့ import လုပ်လိုက်တယ်ပေါ့နော်ကို library မှာကိုသုံးလို့ရအောင် number import လုပ်တယ်ပြီးတော့အဲ့ number ကို mp ဆိုပြီးတော့ shortcut အနေနဲ့ပေးလိုက်တယ်ပေါ့နော်နောက်ပိုင်းကျရင်လဲဆိုတာဒီဟာကို mp လို့ပဲခေါ်ရမယ်ပေါ့နော် number လို့အစားဆုံးခေါ်တော့ပေါ့နော်ဒီဟာတက်ချက်ပေါ့ဒုတိယတစ်ခုကတော့ number ထဲမှာရှိတယ်ဒီ linear algebra ဆိုတဲ့ဟာလေးကိုဒါ linear algebra ပေါ့နော်အဲ့ဒါလေးကို shortcut LA လို့ပဲသူကအသေးစိတ်ခေါ်လိုက်တယ်ပေါ့နော်ပြောချင်တာသူ့မှာရှိတဲ့ functionality ကိုအဲ့သုံးကြမယ်ဆိုတဲ့သဘောပြောတာပေါ့နော်ဒီမှာဆိုရင် okay ဒီကတော့ဒီ very small scale number လေးတစ်ခုသူ define လုပ်လိုက်တယ်ပေါ့နော် okay ဘာကြောင့် define လုပ်လဲအဲ့ဒါဆိုမသိသေးဘူးဒါပေမဲ့သူကဒီ value ကဒါကိုဘယ်လိုခေါ်မလဲဆိုတော့ complex number လို့လည်းခေါ်ရပေါ့နော်ဒါ e to the power -4ဆိုတာဒါလေးကိုပြောချင်တာပေါ့နော် I don't know math မရှိတယ်မြင်မြင်မှထင်တာပဲပေါ့နော် e to the power -4ကဒီ value လေးပေါ့နော်အဲ very အရင် small ဖြစ်တဲ့ number လေးပေါ့နော်ဒီမှာဆိုတွေ့ရတယ်ဟုတ်ပြီပထမဆုံးအနေနဲ့ our first function will perform the grand straight ဘယ်လို pronounce လုပ်မသိဘူးဒီနာမည်ပေါ့ဒီ procedure perform လုပ်မယ်ပေါ့နော်သူက4 basis vector အတွက်လုပ်မယ်ပေါ့နော်ဘယ်လိုလဲ we will take this list of vector as a column matrix တဲ့ပထမဆုံးသူကဒီ vector တွေကိုသူက column matrix အနေနဲ့ပြောင်းမယ်ပြီးသွားရင်ဒီ we will go through vector one at a time ဒီ vector တစ်ခုတစ်ခုချင်းစီကိုသွားမယ်ပြီးသွားရင်သူတို့ orthogonal ပြောင်းမယ်ပေါ့နော်သူကပြောချင်တာ okay အဲ့ဒါဆို job ကဒီမှာ non orthogonal ဖြစ်နေတဲ့ matrix တွေကို orthogonal ပြောင်းမယ်ဘယ်လိုပြောင်းမလဲဆိုရင်ပထမဆုံးအနေနဲ့ဒီ vector တစ်ခုတစ်ခုချင်းစီကိုသွားပြီးတော့ပြောင်းမယ်ပြီးသွားမှအဲ့ဒါဆိုတာအားလုံးလို့ပြောင်းမယ်ပေါ့နော်အားလုံးလို့လုံးဝ matrix တစ်ခုလုံးကို non orthogonal ကနေပြီးတော့ orthogonal ပြောင်းတဲ့ပုံစံမျိုးရအောင်လုပ်ကြမယ်ပေါ့နော်ဒါသူရဲ့အဓိက
သူရဲ့အဓိက main intention အဲ့ဒါပေါ့နော် okay ဒီဟာလည်းတော်တော်များများ normalize လုပ်တဲ့ခါကျရင်လည်းသုံးတယ်ပေါ့နော်ဒါပေမဲ့အခုဆိုဒီဟာ normalize မလုပ်ခင်ပေါ့နော်အဲ့လိုမျိုးပြောင်းကြတယ်ပေါ့တော်တော်များများကြတော့ okay following the instruction inside in the function at each command သူ installation လေးတွေပေးထားတယ်ပေါ့နော်အဲ့ပေါ်မူတည်ပြီးတော့ဒီနေရာမှာဘယ်လိုကုတ်ရေးရမလဲဆိုတာလေးပြောပြထားပါတယ်တဲ့ဟုတ်ပြီဒီမှာတော့ define ဒီဟာလေးကိုသူ define ဖြစ်တဲ့အတွက်ပေါ့နော်ဒါပြနေတာသူ function create လုပ်တော့မယ်ဟုတ်ပြီလားလို့ဆိုတော့ function create လုပ်တဲ့ခါကျရင်သူကဒီမှာဆို b က mp.array ပေါ့နော်အဲ့ဒီမှာ a ကဒါခုနက ls ဆို define လုပ်လာတဲ့ဒီ a သူ import အနေနဲ့ပေးထားတယ်ဒီဟာလေးက input က vector matrix ပေါ့နော်ဒီမှာဆိုရင်သူက matrix ကိုပေးမယ်ဒီမှာ make a b as a copy of a ဒီမှာသူပြောချင်တာကဒီဟာဒီ function လေးကို ls ဆိုမှတ်မိကြမယ်ထင်တာပဲဒါပေမဲ့ပို့သေးကြအောင်နော် ls ကတခြားလူတွေလည်းလုပ်တဲ့အကျင့်ရှိအောင် ls ကလုပ်ပြမယ်ပေါ့နော် mp.array ကို ls ကသုံးချင်တယ်လို့ဆိုတော့သူ documentation ls ဖတ်မယ်ပေါ့နော်အားလုံးလို့လည်းနောက်ပိုင်းကျရင်လုပ်တတ်သွားအောင်ကွာ ls ကဝင်ဖတ်ပေးမယ်တူဖတ်မယ်နော်သူကပြောနေတာဒီကလို့ဒီ mp.array function ကိုသုံးမယ်ဆိုရင်တဲ့သူမှာဒီဟာလေးတွေသူမှာ input ရှိတယ်ပေါ့နော်ကိုပြောမယ် object ဆိုတာဒီမှာ matrix ကိုပြောတာပေါ့နော်ဒီမှာ matrix ကိုကွာဒီမှာသူဘာဒီ function ကဘာအတွက်သုံးလဲဆိုတော့ဒီမှာသူရေးထားပေးတယ်ပေါ့နော် create array ကိုလုံးဝခါကြရင်ဒီ function လေးကိုသုံးပါတယ်ဆိုပြီးသူပြောထားတယ်ပေါ့နော်ဒီမှာဆိုရင်ကိုသုံးမဲ့ဒီကိုလုံးမဲ့ object ရဲ့ဒီ list ဖြစ်ပါဖြစ်တာပဲပေါ့နော်ပြီးရင်ဒီ type ဆိုတာဒီမှာ ဒီ type ကဘာကိုသူပြောချင်လဲဆိုဒီမှာဆိုရင်ဒီ type ဆိုတာ data type ပေါ့နော်ဒါ optional လို့သူပြောထားတယ်ဒီ optional ပြောရတယ်ဆိုရင်တဲ့တကယ်လို့ကိုကလာ define မလုပ်တာဘူးဆိုရင်တဲ့ the type will be determined as a minimum that required to hold the object sequence ပြောချင်တာကွာကိုယ့်ရဲ့ value ကတကယ်လို့ integer တွေပဲဆိုရင် okay ဒီဟာတော့ okay ဒီဟာ integer memory မှာ integer အနေနဲ့လုံလောက်ပြီဆိုရင် integer အနေနဲ့ hold လိုက်မယ်ပေါ့နော်ဒါလို့သူကတော့ string float လို့တွေ့ရင်ဆိုရင်ဒီဟာလေးက float အနေနဲ့သူမျက်စိနဲ့မြင်တာဖြစ်တဲ့အတွက် float လေးနဲ့သူ hold လိုက်မယ်ပေါ့နော်အဲ့လိုပုံစံမျိုးပြောချင်တာပေါ့နော်ဒီက copy ဆိုတာ optional ပေါ့နော်ဒီမှာသူကဒီ compulsory ဆိုရင်သူက optional တွေဆိုရင်သူအဲ့လိုမျိုးတွေ value တွေကိုသူ value တွေပေးထား default value တွေပေးထားတယ်ဒီ optional ဆိုရင်ကွာ optional ဆိုတဲ့သဘောကကိုယ်ပေးကြမလို့မပေးလဲရတယ်ပေးလဲရတယ်ပေါ့နော် compulsory မဟုတ် compulsory ဆိုတာဒီနေရာမှာမဖြစ်မနေပေးရမယ်ဆိုတဲ့စကားလုံးကိုပြောတာပေါ့နော်အင်္ဂလိပ်လိုပြောရမယ်ဆိုတော့ compulsory ပေါ့ဒီမှာဆိုပထမဆုံး object ကတော့ကိုမဖြစ်မနေပေးကိုပေးရမယ်ဟာပေါ့နော်တခြားဟာတွေကတော့ကိုပေးချင်လည်းရတယ်မပေးချင်လည်းရတယ်ပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးဒီမျိုးပေါ့ဒါကတော့သူ input parameter ကဒါတွေသုံးမယ် okay output ကဘာကိုပေးမလဲဆိုတော့ဒီမှာဆိုကြည့်ပါအောင်သူ output ကဒီ numpy နဲ့ create လုပ်ရတဲ့ array ကိုဖြစ်ပါပေါ့နော် array object satisfied by the specific requirement ပေါ့နော်ဒီ requirement တွေကို satisfy ဖြစ်တဲ့ number array လို့သူက output အနေနဲ့ return လုပ်ပါပေးမယ်ဆိုတဲ့ဟာလေးကိုသူ definition မှာရေးထားပေးတယ်ပေါ့နော်ဟုတ်ပါပြီအဲ့လိုပြန်သွားအောင်ဒီမှာဆိုရင်ဒီမှာပထမဆုံးဒီ mp.array ကိုသုံးတယ်ပထမဆုံး object ကို ls ဆိုတာခုန object ဆိုတဲ့နေရာမှာဒီ matrix a ပေးတယ်ပေါ့နော်ပြီးရင်ဒီ type ဆိုတာကိုယ့် type က ls ဆိုတာ float ဖြစ်နေတဲ့အတွက် float လို့ပေးလိုက်တယ်ပေါ့နော်အဲ့ဒါလေးကိုသိချက်ပေါ့ဒီဒါကသူပြောတဲ့အတိုင်းပဲဒီမှာ b make a b as a copy or a ရဲ့ copy b အနေနဲ့ b ကိုထည့်တယ် since we are going to ဒီမှာ alter ဆိုတဲ့အဓိပ္ပာယ်ကကွာဒီ value တွေပြောင်းတော့မယ်ဆိုတော့ကွာ original ကိုသွားမထိချင်ဘူးပေါ့နော် original ကိုဒီတိုင်းထားမယ် b ကိုငါတို့ကဒီသူက original a က orthogonal မဖြစ်ဘူးကွာဒါပေမဲ့ b ကိုက orthogonal ဖြစ်အောင်လုပ်မယ်ပေါ့နော်အဲ့လိုဆိုတော့ကိုက okay b ကိုပဲငါလိမယ်ငါ a ကိုငါတိုင်းထားရမယ်ဆိုတဲ့သဘောလေးပေါ့ဒီထိရှင်းလားမသိဘူးအားလုံးလို့ရှင်းတယ်နော်ဒီထိဟုတ်ရှင်းပါကဲပါပထမဆုံးဒါပြီးသွားပြီပေါ့နော်သူကခုနကပြောတဲ့အတိုင်းဆိုရင်သူကပထမဆုံးသူကဘယ်လိုလုပ်မလဲဆိုတော့သူက one by one သွားမယ်လို့သူပြောထားပါရောလားအဲ့ဒါကိုဒီ vector တစ်ခုပြီးတစ်ခုသွားမယ်ပေါ့နော်ပြီးတော့မှအားလုံးကို orthogonal ဖြစ်အောင်လုပ်မယ်ဆိုပြီးပြောတာပေါ့နော်ဒီပထမဆုံးသူပြောတာပေါ့နော်0 column ဆိုတာဒီ0 column ဆိုတာဒီ00ကိုပြောတာပေါ့နော်ဒီ00ကိုပြောချင်တာဒီ00 column ပေါ့နော် sorry အဲ့ဒီ00 column မှာပထမဆုံး ls job ကဒီ00 column ကို ls ဆိုတာ column ဒီမှာသူဒီမှာ dot တွေကသူဘာကိုပြောချင်လဲပေါ့နော်မှတ်မိလားမသိဘူးခုန ls ပြောလေဒီနေရာ row ကိုခေါ်တာဒီဟာ column ကိုခေါ်တာဟုတ်တယ်ဟုတ်အဲ့လိုဆိုတော့ဒီ dot လို့သူပြောနေတာရှိတဲ့ဒီလိုမှရှိတဲ့ဟာအားလုံးငါ့ကိုပေးလို့သူပြောလိုက်တာသိရမလား inter 0ကနေပြီးအဆုံးထိငါ့ကိုပေးဆိုအဲ့လိုမျိုးပြောရဲပေါ့နော်တော်တော်များများဆိုဒီ metric နဲ့ပတ်သက်ပြီးဘယ်လိုမျိုးခေါ်ရဲဆိုတဲ့သဘောလေးလည်းဆိုတာရှင်းပြကြတယ်ဒီနေရာမှာလေဒီ0ကသူပြောနေတာ okay ဒီ column 0မှာရှိတဲ့ row အားလုံးကဒါ row ဒါ column okay column ရှိတော့ဒီ column ပေါ့နော် column 0မှာရှိတဲ့ value အားလုံးက okay လို့ဆိုရင်သူကဘာကိုပြောချင်လဲဆိုတော့ column 0ကဒီမှာဆိုရင်ဒါ row ဒါ column ဖြစ်တဲ့ဒီဟာတွေအားလုံးပေါ့နော်ဒီတစ်ခုလုံးပေါ့နော်ဒီ a00 a10 a20 a30 အဲ့ဒီအားလုံးပြောတာပေါ့နော်အဲ့ဒီအားလုံးကိုငါပြောင်းမယ်ဒီခုနပြောတာပါလား we will do better by better ပေါ့နော်ဒီဟာတစ်ခုဆိုရင် one better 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 ပေါ့နော်ဒီအားလုံးဆိုတာဒါ metric ပေါ့အဲ့ဒါသူပြောတာခုနပြောတဲ့အတိုင်းပဲသူဒီဟာကိုအရင်ပြောင်းမယ်ဒီ better တစ်ခုလုံးငါအရင်ပြောင်းမယ်ပြီးတော့ငါဒီ better ကိုပြောင်းမယ်ဒီ better ကိုပြောင်းမယ်ဒီ better ကိုပြောင်းအဲ့လို flow လေးနဲ့သွားမယ်ဆိုတဲ့အကြောင်းသူပြောတာပါရောလားအဲ့လိုဟုတ်တယ်ဟုတ်ဆိုတော့ပထမဆုံးဒီဟာမျိုးသွားတဲ့ဆိုတဲ့သဘောသူပြောတယ်ပေါ့နော် okay ဟုတ်ပြီ ls ပြမြန်နေတာမြန်ရင်လည်းမြန်တဲ့အကြောင်းလေး ls ကိုပြောနော်တချို့နေရာလေးဝင်ထောက်လိုက် ls မြန်နေတယ်ပဲပြောလိုက်ဟုတ်ပြီလားနော် ls ဆိုတာ technical ဖြစ်တဲ့အတွက်တချို့စကားလုံးတွေကို ls ကတခါကျရင်ကိုနားမလည်တဲ့စကားလုံးသုံးမိသွားမယ်ပေါ့နော်အဲ့လိုဆိုရင် ls ကိုနားမလည်ရင်ချက်ချင်းတော့ဝင်မေးလိုက်လို့ဟုတ်ပြီလား
ခါကျရင်လည်းပြောင်းနေညီမလေးတို့မောင်လေးတို့မသိတဲ့စကားလုံးသုံးမိသွားရင်လေအဲ့ဒါတခါကျရင်လမ်းမျိုးလာ interrupt လုပ်လိုက်ဟုတ်ပြီလားဒီမှာဆိုရင်ခုန Alex ပြောသလိုပဲဒီဟာလေးနဲ့ပတ်သက်ပြီးတော့ကိုက machine ကိုဆိုရင်ဒီဟာပြောချင်တာအားလုံးကိုခေါ်ချင်တာဒီ row တစ်ခုလုံးကိုကသုံးချင်အဲ့လိုမျိုးလေးခေါ်ရဲပေါ့နော်ဒီဟာဆိုရင်အဲ့လိုမျိုးခေါ်တာလေးကိုမှတ်ထားပေါ့နော်ပထမဆုံး तू ဘာလုပ်လဲဆိုတော့ तू ကဒီ LA ဆိုတာခုနပြောတဲ့အတိုင်း linear algebra မှာရှိရဲ normalization မှာကွာall that need to be done is to normalize it ပြောချင်တာ तू normalize ဆိုတာကိုဘာလေးနဲ့ normalize လုပ်လို့ရမလဲဆိုတော့ဒီမှာကြည့် तू Isabel လည်းပေးရတယ် the by is modulus or norm အဲ့ဆိုဒီမှာ तू function လေးကိုသုံးပြီးတော့ခုနကြည့်ဒီကဟာလေးကို तू ဒီဟာကို तू ဘာနဲ့လုပ်လဲဆိုတော့မဆစ်စစ်မေးကြည့်လားမမရှိဘူး okay ဟုတ်ကဲ့ပါဒီမှာဆိုရင် तू ကဒီက original value ပေါ့နော် original value ကို तू ရဲ့ဒီ normalization ကထွက်လာတဲ့ value နဲ့ तू ကစားမယ်ဆိုတဲ့ဟာလေး तू လုပ်ထားတယ်ပေါ့နော်ဒါ row 1ဒီ row column 1အတွက်ပေါ့နော်ဒီမှာလည်းအဲ့တိုင်းဒီမှာဒါပထမဆုံးဒီ0 column အတွက် तू လုပ်ထားတယ်ဒုတိယ column လေးကြာ तू ဘယ်လိုလုပ်လဲဆိုတော့ပထမဒီမှာလည်းဒုတိယ column ပေါ့နော်ဒါ1နေရာ column ပေါ့နော်အဲ့ဒီနေရာမှာဒီနေရာမှာဆိုရင် तू ကရှိသမျှဟာ column 1ကနေပြီးတော့ column 1ကိုပြန်နှုတ်တယ် column 1ကနေ column 1ကိုပြန်နှုတ်တယ်ပြီးသွားရင်ဒီဟာလေးကိုမှတ်မိလားမသိဘူးဒီဟာလေးကတော့ဘာအတွက်နေလဲသုံးလဲဆိုအဲ့လိုဆိုရှင်းပြထားပါရလား you need to dot product between vector တဲ့ကွာတကယ်လို့ကွာ vector နှစ်ခုပေါ့ခုနက matrix ဖြစ်တယ်မလား matrix ရဲ့ vector နှစ်ခုကွာမြောက်တဲ့ခါကျရင်အဲ့လိုမျိုးလေးမြောက်လို့ရတယ်လို့ပြောတာပေါ့နော်အဲ့ဒါဒီဟာ first time မြင်ဘူးလားအခုမှမြင်ဘူးတဲ့ဟာလေးပေါ့နော်ဒီဟာလေး LS အစ်စ်လေးလာတယ်ပေါ့နော်ဒီဟာလေးသုံးပြီးလုပ်လို့ရတယ်ဒီဟာလေးဆိုရင်ဒါ special operator လို့ခေါ်တယ်ပေါ့နော်တော့ normal operator နဲ့မတူဘူး normal operator နဲ့ပေါင်းတော့မြောက်စားတွေပဲလည်းမြင်ဘူးလားလေပေါင်းတာတွေမြောက်တာတွေစားတာတွေ modular ရှာတာတွေအဲ့ဒါတွေပဲမြင်ဘူးလားဒီလိုမျိုး act ဆိုတဲ့ဟာလေးနဲ့အဲ့လိုမမြင်ဘူးပေါ့နော်ဒီမှာအဲ့လိုမျိုးဒီ तू ကဒီညမှာ number ရင်တကယ်လို့ကိုယ့်ရဲ့ vector နှစ်ခုက number array ဖြစ်ခဲ့လို့ရှိရင်ကိုကအဲ့ဒီ special operator လေးကိုသုံးပြီးတော့ကိုကလုပ်လို့ရတယ်ပေါ့နော်ဒီအထက်သူ inner ဟာလေးကို dot သွားပြောင်းခါကြရင်အဲ့လိုမျိုးလုပ်လို့ရတယ်ပေါ့နော်ဒါအစ်စ်လေးပေါ့ဥနာလည်း message တင်ပါတယ်လို့အဲ့ဒါလေးကိုလည်းနော်ဒီမှာဆိုရင် तू ကဒီ row 1ကနေပြီးတော့ row 1ကိုနှုတ်တယ်ပြီးသွားရင်ဒီ row 1နဲ့ဒီ row 1ကနေပြီးတော့ row 1နဲ့ဟာကိုပြန်ပြီးတော့မြောက်တယ်မြောက်ပြီးတဲ့ဟာကိုမှ तू ကဒီဟာလေးလုပ်တယ်ပေါ့နော်အဲ့မှာဆိုဒီ formula လေးကဘယ်ကထွက်လာလဲဆိုတော့ခုနကသူ့ရဲ့ process ဆိုတာရှိတယ်ပေါ့နော်ဒီဟာလေးကို process time သူကလုပ်သွားတဲ့သဘောလေးပေါ့နော်ဒီဟာလေးကိုလည်းဆို miss တယ်မြင်သေးခြင်းတယ်ပေါ့ဟုတ်ပြီလားဒါကတစ်ချက်ပေါ့ဒီဟာကို तू ကပထမဆုံး column 0ကိုလုပ်တယ် column 1ကိုလုပ်တယ် column 1ပြီးသွားရင် तू အဲ့လိုမျိုးတစ်ချက်လုပ်တယ်ပြီးသွားရင်နောက်တစ်ခု तू ပြန်လုပ်လဲဆိုတော့ if there anything left that to subtract ပထမဆုံး subtraction လုပ်တယ် subtraction လုပ်တယ်ဆိုတာဒီသဘောတရားကိုပြောတာပေါ့နော်ပြီးသွားရင် linearly independent of b1 b1 ဒီမှာ linearly independent ဆိုတာမမိလားအရင်ဘက်ကဆိုရင်အဲ့ဒါဆို r တွေချပါရောလားဒီ r3 r1 နဲ့ဘယ်လောက်2နဲ့မြောက်လိုက်တာတော့3နဲ့မြောက်လိုက်အဲ့ဒါကြီးတော်တော်များပြောချင်တာဒါ linearly dependent ဖြစ်တယ်လို့ပြောရဲပေါ့နော်ဒီညမှာသူကဒီ အခုက b0 ကို b1 နဲ့ဘယ်လိုမှရှာလို့မရဘူးဖြစ်နေသူက linearly dependent မဖြစ်ဘူးပေါ့သူတို့များတယောက်နဲ့မိခိုမနေဘူးပေါ့နော်အရင်ဘက်က exercise တွေဆိုရင်သူကမိခိုနေတယ်အဲ့လိုဆိုရှားတာလွယ်အခုကကွာအဲ့လို3နဲ့မြောက်လိုက်ရင်တော့သူ့ဟာလေးရအဲ့လိုမျိုးဟာလေးရှိတယ်အခုကကြာအဲ့လို linearly dependent မဟုတ်ဘူးပေါ့နော်အဲ့လိုမဟုတ်တာဖြစ်တဲ့အတွက်သူအဲ့လိုမျိုး normalization ကိုအရင်ပထမဆုံးလုပ်တယ်ပြီးသွားရင် in that case we can normalize it otherwise we have to do better set better to 0ပေါ့နော်သူက sorry အဲ့လိုမျိုးဆိုတော့ဒီမှာပထမဆုံး0အနေနဲ့သူပြောင်းလိုက်တယ်ပေါ့နော်တကယ်လို့ဒီမှာသူဒီဟာလေးကိုသူ compare လုပ်တယ်တကယ်လို့ဒီဟာလေးထက်ကြီးနေမှာခုန very very small number ကိုဒီဟာလေးနော်ဒီဟာလေးတက်ဒီတော့0နာကတ်တာကိုလို့ကျင်တာဖြစ်တယ်0ထက်နည်းနည်းကြီးရင်သူကဒီဘက်ကိုသွားမယ်ဆိုပုံစံဒီ formula လေးကိုသုံးတယ်ခုနဒီ case ကိုသူကဒီ programming ရေးတဲ့ပုံစံမျိုးပါပဲအမှန်မှန်တော့ဒီမှာဆိုရင်ဒီကလို့ဒီ value ကဒီ value ကဒါဒီဟာအလုံးလို့သူက row တစ်ခုလုံးဖြစ်တဲ့အတွက်သူကဒီဟာတစ်ခုချင်း compare လုပ်မှာနော်ဒါ broadcasting လုပ်တဲ့သဘောတရားမမိကြလားမသိဘူးဒီ number လေးကိုရှိသမျှအားလုံးနဲ့တော့ compare လုပ်မှာသိလားတစ်ခုသွားမယ်အဲ့ဒါမျိုးတစ်ခါလေးလုပ်လိုက်တာကိုမျက်စိထဲမှာ matrix ကိုဒီ scalar နဲ့တွားပြီး compare လုပ်တာမျက်စိမမြင်မှာဆိုလို့လေအဲ့ဒါဆိုတစ်ခါ neural network မှာ lesson မှာပြောရပါလား broadcasting ဆိုတဲ့ method လေးတွေအဲ့ဒီဟာလေးနဲ့သုံးသွားတာပေါ့နော်မျက်စိထဲအဲ့ဒါလေးမြင်နေချင်တာဟုတ်ပြီဒါကတော့ number row 1ကို sorry column 1ကိုလုပ်တာပေါ့နော်ဒီမှာ column 1ကိုသူကတကယ်လို့ဒီ method မဟုတ်ရင်ဒီ method လုပ်မယ် okay ဒါကသူက example လုပ်ပြတယ်ပေါ့နော် okay အောက်မှာရောဘယ်လိုလုပ်မလဲအောက်မှာလည်းဘယ်လိုလုပ်လဲဟာအဲ့ဒါဆိုတာအရင်ကောင်းမရှုပ်ပေါ့နော်ခင်ဗျားရေးတဲ့အထီကိုသက်ဆက်စုမယ်ပေါ့နော်ခင်ဗျားရေးတာဘယ်လိုရေးလာလဲဆိုတာဟာလေးသက်ဆက်ဆွဲအောင် okay okay ပထမဆုံးကခုနကဒါ LS ဆိုရှင်းပြတဲ့ဟာမျိုးပေါ့နော် LS ဆိုတာသူကပြောချင်တာအခုဒီဟာကိုဒီတိုင်းလုပ်မယ်ပေါ့နော်ခုနက LS ဆိုတာဒီ1အတိုင်းလုပ်ထားတယ်1တိုင်းလောက်ထားတာဖြစ်တဲ့အတွက်အခုဒီတိုင်းဘယ်လိုလုပ်မလဲဆိုတဲ့ဟာလေးလည်းဆိုပြောထားတယ်ပေါ့နော်အဲ့ဆိုတော့ဒါကို copy လေးဖြစ်ကူးလိုက်ပါမယ် LS ကခဏလေး one by one သွားမယ်နော်ရှင်းပြလို့ရအောင်ဒီဟာလေးသွားမယ်ဒီဟာလေးကို copy ကူးမယ်ပြီးသွားရင် LS ဒီမှာလာထည့်မယ်ပေါ့နော်ဒီမှာဆိုရင်ပထမဒီ row 1ကိုဒီဟာလေးကို LS ဒီမှာတူတူလုပ်ထားတယ်ပေါ့နော် LS ဆိုဒီ column 2ကိုတိုင်ဘယ်လိုလုပ်မလဲပေါ့နော်ဒါက column 1ကိုလုပ်ထားတယ် column 2မှာဆိုရင်ဒီမှာ column 2ဆိုလည်းခုနက column 1ကိုသူလုပ်ထားတဲ့အတိုင်းပဲသူတို့နှစ်ခုကို minus လုပ်လိုက်တယ်ပြီးသွားရင်ဒီ minus ရတဲ့ value နဲ့ခုနဒီဟာလေးကို normalize လုပ်တဲ့ value ပေါ့နော်အဲ့ဒါလေးသူက column 1ကိုပထမဆုံးဒီဟာလေးနဲ့မြောက်တယ်ပြီးသွားရင်ဒီဟာကိုပြီးတော့ column 2ကိုဒီဟာလေးနဲ့ပြန်ပြီးတော့
မြောက်လိုက်တယ်ဒီနှစ်ခုကပါကွာဒီနှစ်ခုကပါကွာနည်းနည်းစီရမပထမဆုံးသူက column 2ကို0နဲ့သူ operation လုပ်တယ်ပြီးသွားရင်0ကို column 2ကိုနှုတ်တယ်ပြီးသွားရင် column 1နဲ့ column 2နဲ့မြောက်တယ်ဒီပုံစံမျိုးတိုင်းသူလုပ်တယ်ဒီဟာလေးနည်းနည်းဆင်သလားအရင်ဘက်ကလို့လုပ်တဲ့ဟာလေးနည်းနည်းလေးဆင်သလားလို့เนาะအဲ့လိုမျိုးလုပ်တယ်ပေါ့နော်တစ်ချက်ကပြီးသွားရင် again we need to normalize our new vector ပေါ့နော်ဒီဟာကို vector p2 က normal ဆက်ပြီးသွားပြီပြောင်းပြီးသွားပြီဆိုတော့ကို normalize လုပ်မယ်ပေါ့နော် normalize ပြီးလုပ်ထားပါတယ်လေခုနအတိုင်းပါပဲသူ normalize လုပ်တော့ခုန case လေးအတိုင်းပဲသူသုံးထားတယ်ပေါ့နော်ခုန case လေးအရဆိုရင်ဒီ sorry okay ဟုတ်ပြီဒီတိုင်းလေးသူလုပ်ထားတယ်ပေါ့နော် sorry if else statement လေး space sorry ပါ LSPI ဒါလေးတစ်ချက်ပြန်လုပ်ရပါမယ် okay ဒါလေး space ပါပါတယ် okay ဟုတ်ပြီဒီဟာလေးဟုတ်ပြီဒီဟာလေး space okay ဟုတ်ပြီပထမဆုံးခုနကဒီ operation အတိုင်းပဲပထမဆုံးသူက normalize လုပ်တယ် b2 နဲ့ normalize လုပ်တယ်ပြီးသွားရင်ဒီကလို့သူ့ကိုဒီ function လို့အဲ့ဒါသူသုံးထားတယ်ပေါ့နော်အဲ့ဒါဘာလေးလေးဆိုတော့အဲ့ဒါတိတ်မသေးကြတော့ပြီးတော့ Google ကြည့်ပါမယ် mp.0 like ကဘာကိုသုံးချင်လဲပေါ့နော် mp.0 like က numpy မှာသုံးထားတဲ့ဟာပေါ့နော်တခြား library မှာလည်းရှိတယ်ပေါ့ mp.0 like ဒါလေး ls ကကြည့်ချင်တယ်လို့သူကဘာလို့သုံးထားလဲဆိုတာလေးနော် okay return an array of 0 the way ပြောချင်တာကွာကိုကတော့ဒီဟာလေးကိုပေးလိုက်မယ် a ရှိတယ်ငါ့ကိုအားလုံးလို့0တော့ပဲ0ဆိုရယ်ဒီ function နဲ့နည်းနည်းတူတယ်ဆိုတဲ့သဘောမှရှိရပါအဲ့ဒါဆိုဒီ function လေးသုံးတာမှမမိလားမသိ0ဆိုပြီးတော့သုံးလိုက်တဲ့ဟာလေးရှိရလေအဲ့ဒါလေးနဲ့တူတယ်ပေါ့နော်ရှိမြတ်ပဲလို့အားလုံးကိုငါ့ကို0ပြန်ပေးလို့ဆိုတဲ့ပုံစံမျိုးပြောလိုက်တယ်ပေါ့နော်အဲ့ဆိုတော့သွားကြည့်ရအောင် okay ဆိုပြောချင်တာတကယ်လို့ဒါသူအားလုံးလို့0ပေးလိုက်ပုံစံမျိုးပေါ့ဒီမှာလည်းသူသုံးတာခုနကလည်းမြင်လိုက်ပေါ့နော်တကယ်လို့အားလုံးလို့0ဆက်လိုက်ရဆိုတဲ့သဘောလေးပေါ့တကယ်လို့သူကဒါနည်းနည်းလေး0ထက်နည်းနည်းလေးကြီးနေတယ်ဆိုရင်သူအဲ့လိုမျိုးလို့တကယ်လို့0ထက်ငယ်တယ်ဆိုရင်အားလုံးလို့သူ0ပေးပလိုက်ဆိုတဲ့သဘောသူပြောတာပေါ့နော်ဒါက number 2ပြီးသွားပြီ number 3ကိုလည်းအဲ့လိုလုပ်ကြမယ်ပေါ့နော်ဒီ row 3ကိုလည်းနော်ဒီမှာဒီ row 3လည်းအဲ့တိုင်းပါပဲရိုင်းတော့မခောက်ဘူးအဲ့ဒါလေးပဲ copy paste လုပ်လိုက်ပါ copy paste လုပ်လိုက်ပါမယ် copy လိုက်ပါပြီ okay ဒီဟာလေးမှာ ls က insert လုပ်လိုက်ပါမယ်ဒီဟာလည်းခုနကသဘောတရားပဲအတိုင်းပေါ့နော်ခုနကဒါ row sorry column 2ကိုလုပ်တယ်ဒီမှာဆို column 3ကိုလုပ်တယ်ပေါ့နော်ခုနကဒီဟာလေးအတိုင်းပဲပေါ့နော်ဒီမှာဆိုရင်ဒီဟာလေးနဲ့ဒီဟာလေးကိုမြောက်တယ်ပြီးရင်ဒီဟာလေးကိုမြောက်တယ်ပေါ့နော်ဒါဆို process ကိုအဲ့လိုလုပ်တယ်ပေါ့နော်အဲ့လိုပြီးရင်ဒီမှာ normalize လုပ်တယ်ပေါ့နော်ဒီဟာ normalize လုပ်တဲ့ process ပေါ့နော်ဒီဒါလေးက normalize လုပ်တယ်ပြီးရင်အဲ့ဆိုဒီဟာ normalize ပြီးသွားပြီ column လုပ်ပြီးသွားပြီဆိုရင်ကိုက b လေးကိုပြန်ပြီး return လုပ်လိုက်ဆိုတဲ့ပေါ့ပေါ့နော်ဒီမှာဆိုရင်သူက A ကို input ပေးတယ်ပေးပြီးတော့ဒီ process ကို ls ကိုပြောင်းခိုင်းလိုက်တယ်ဒီ process နဲ့ပတ်သက်ပြီးအသေးစိတ်သိချင်ဒီ ls ခုနပြောသလိုပဲဒီမှာသွားပြီးတော့ဆက်စုကိုမမေ့ပါနဲ့လို့ဟုတ်ပြီလားအဲ့ဒါဆိုတော့တော်တော်များ skip လုပ်ထားတယ်ပေါ့နော်ဖြစ်နိုင်ဒီဟာလေးလည်းဆက်စုစီစဉ်ပါတယ်လို့မမေတို့ညီမလေးတွေကသင်ချာနဲ့ပတ်သက် brain ကောင်းနေဆိုတော့လေနော်ဆက်စုထားကြပါလို့ ls ကမကောင်းဆိုတော့လေ okay ဒါကတော့ ls ဆိုဒီပထမဆုံး function လေးကို create လုပ်ပြီးသွားပြီဒုတိယ function ကို okay ဒါကတော့ပထမဟာလေးပြီးသွားပြီပေါ့နော်ပထမဆုံး ls ကို normalize လုပ်ရတယ် second part of the exercise ဘာလုပ်မလဲဆိုတော့ပေါ့နော် ls ပထမဆုံးခုနက 4 vector ကိုလည်းဆိုတာဒီတိုင်းလေးပြောင်းပြီးသွားပြီတစ်ခုခုလုပ်ပြီးသွားပြီဒီမှာလည်းသူ a ကိုပြန်ပေးထားတယ်ဒီမှာကျတော့ကိုကခုနဟာကိုဒီဟာကိုသူ for loop နဲ့သုံးပေါ့နော်အဲ့လိုလုပ်ဆိုတဲ့ပုံစံမျိုးသူပြောထားတယ်ဆိုတဲ့ပုံမှရှိတယ်ပေါ့နော်ဒီလိုမျိုးလုပ်ခိုင်းနေပေါ့ okay for loop နဲ့လုပ်တဲ့ဟာကိုလည်း let's မှာ copy လိုက်ပါမယ်ခုန operation ကိုလည်းသူကအဲ့လိုတော့မလုပ်နိုင်နဲ့ငါ for loop လေးနဲ့လုပ်ပေးလိုက်ပေါ့နော်ခုနဟာလေးက list 1သွားတယ်2သွားတယ်3သွားတယ်အဲ့လိုလုပ်ပါရလားအဲ့လိုလုပ်မဲ့စာတော့သူကပေါ့နော်အဲ့လိုမျိုးမလုပ်ဘဲနဲ့ဒီ for loop လေးကိုအဲ့လိုပဲနေရာပဲပို့ပို့လိုက်ပါလိုက်mouse ရေး okay arrange ကနေသွားပါတယ် okay ဒီထိသွားတယ်ပေါ့နော်သူကခုနကဒီမှာပြောချင်တာကခုနကလည်းဆို manually 1 by 1သွားတယ်ပေါ့ဒီနေရာမှာအဲ့လိုတော့မသွားခြင်းဒီမှာဆို id 1 2တဲ့နေရာမှာ i လို့ထည့်လိုက်ရတွေ့ရမလားအဲ့ဆိုသူပြောခုနက process ကိုပဲငါ့ကိုနေ for loop တွေနဲ့ရေးပေးဆိုတဲ့ဘောလို့သူပြောလိုက်တာပေါ့နော်အဲ့တန်းလေးပါပဲဘာမှတော့ထွေထူးတော့မဟုတ်ပါဘူး okay enter ခေါက်လိုက်ပါမယ်အဲ့ဒါတက်ရင်အဲ့ဆိုကြည့်ကြတာပေါ့နော်ဒါ ls run လိုက်ပါပြီပြီးသွားရင်ဒီဟာလေးကို ls enter ခေါက်လိုက်ပါမယ် okay ဒီဟာလေးထွက်လာတယ်ပေါ့နော်အဲ့လိုဆိုတော့ဒါလေးကြည့်ရအောင် okay အဖြေမှန်လားမှန်လားသူမရေးရတော့ ls အဖြေမှန်လားမှားလား neural network လို့ပြန်စစ်လို့မရဘူးဟောကြည့်အောင် okay နောက်တစ်ခုပါကြည့်လို့ရတယ်ဆိုသူ့ရဲ့ entity metric ကတကယ်လို့သူက dimension ကလည်းဘာနဲ့ကြည့်လို့ရမလဲဆိုရင်တကယ်လို့သူကိုယ်တိုင်အဲ့လိုရှာတဲ့ခါကျရင်ဒီ identity metric ရတဲ့ခါကျရင်အဆင်ပြေမယ်ထင်တယ်ခဏလေးနော်ဒီမှာဆိုသူပြောင်းတဲ့ process လေးသူပြောထားတယ် let's ဝင်ကြည့်အောင် dimension okay 3 okay dimension 3ပြီးသွားရင်ဒီဟာလေးပြောင်းသွားတယ်တော့ပါပြီဟုတ်ကဲ့ဘာလို့မှန်လဲဆိုတော့ပြပြမယ်နော်အဲ့ဒါမှာဆိုရင်အဲ့ဆို job ကဒီဟာဒီလိုမျိုးနေရာ3ခု111ဖြစ်အောင်မဟုတ်လားသူအဖြစ်အမှန်ကလေ111ခိုင်းသူများပါရတယ်လဲဆိုကြည့်လိုက်အောင် okay ဒီဟာရတယ်မှန်ပါတယ်ဒီဟာလေး okay အဲ့စိတ်ပြီးတော့ explore မလုပ်တော့ဘူးเนาะဒီ code တင်းလေးနဲ့ပတ်သက်ပြီးတော့တကယ်နားမလည်ရတာရှင် ls ကိုပြန်မေးပါလို့ဒီသူ့ရဲ့ဒီ equation နဲ့ပတ်သက်ပြီးတော့ ls သိပြီးတော့ဘာကြောင့်ဘယ်လို equation တွက်လဲတော့သိပြီးတော့မဆက်စုတော့ဘူးပေါ့နော်
ဒါပေမဲ့အိမ်မှာပါတယ်ခုနကလည်းဆိုဒီ mp0 like ဆိုတဲ့ function လေးကိုနည်းနည်း explore လုပ်စေချင်တယ်ပြီးသွားရင် mp.array ဆိုတာလေးကိုနည်းနည်း explore လုပ်စေချင်တယ်ပေါ့နော်ဒီဟာလေးကို ls group ထဲမှာဒီဟာလေး share ပေးလိုက်မယ်သိလား messenger ထဲမှာနော်အားလုံးမောင်လေးတို့အဲ့ဆိုရင် ls pdf ပြောင်းကြရလည်းမလို့တော့ဘူးပေါ့နော် messenger okay မောင်လေးတို့ညီမလေးတို့လည်းဝင်လိုက်ကြည့်ပေါ့နော်ဝင်လိုက်လုပ်ကြည့်ပေါ့နော်ဒါအမှန်တမ်းတော့ဒီနေရာမှာအဖြေကတော့အရေးမကြီးဘူးပေါ့နော်အဓိကကိုက understanding ကအရေးကြီးတယ်ပေါ့နော်ပြောချင်တာအဖြေက online မှာရှိရတော်တော်များကိုGoogle တက်ဖို့ပဲရေးကြဒါပေမဲ့ဘာရေးကြည့်လို့ဆိုတော့ကိုကအဖြေတော့ရှိပြီးတော့ကို data နားမလည်ဘူးဆိုရင်ဘာမှတော့မထူးဘူးပေါ့နော်ဖြစ်နိုင်ကိုဘက်ကလို့နားလည်တဲ့ဟာလေး live ပြီးကြည့်စေချင်ပါတယ်လို့ဟုတ်ပြီလားအဲ့တော့ submit လုပ်ပြီးသွားဆိုရင် LS progress တွေလည်းဝင်ကြည့်ကြအောင်ဘယ်လိုထွက်လာလဲပေါ့နော်ဒီဟာမှဆိုဒီအဓိကအုံနောက်ခုန LS ပြောသလိုပဲကိုအုံနောက်တော့ဘာမှတ်ထားရမလဲဆိုတော့ဖြစ်နိုင်ရင်ကို machine learning project တွေလုပ်တဲ့ခါကျရင်ဖြစ်နိုင်ရင်ကိုဘာမှတ်ထားစေချင်လဲဆိုတော့ပေါ့တစ်ချက်ကကိုအဲ့ဒါနဲ့ပတ်သက်ပြီးတော့ကိုဘယ်လိုလုပ်ရမလဲပေါ့နော်ဒီဟာဘယ်နေရာမှာဘယ်လိုသုံးလဲဆိုတဲ့ဟာလေးကိုကိုအောင်လည်းဒီမှာသိစေချင်တယ်ပေါ့နော်ဒီမှာဆိုရင်သူပြောရတယ်ဒီ method ကဆိုရင်တဲ့ constructing ပေါ့နော် constructing ဆိုတာ creating နဲ့တူတူပဲဒီမှာဆိုရင်တကယ်လို့ autonomous basis of the space ပေါ့နော်ခုနက LS ပြောသလိုပဲကိုယ့်ရဲ့ဒီ dimension ကိုယ့်ရဲ့ဒီ vector က vector မဟုတ် matrix ပေါ့နော် matrix ကတကယ်လို့သူက orthogonal မဖြစ်ဘူးဆိုရင်ကိုက orthogonal ပြောင်းတဲ့ခါကျရင်ဒီဟာလေးကိုသုံးပါတယ်ဘယ်လိုသုံးတဲ့ method သူ့မှာဘယ်လိုလေးပြန်တဲ့ method တွေတော့ရှိတယ်ပေါ့နော် okay ပထမဆုံးသူ vector တစ်ခုစဉ်သူပြောင်းသွားတယ်ပြီးတော့မှတစ်ခုလုံးကိုသူကဒီသူ orthogonal ဖြစ်အောင်လုပ်ပါတယ်ဆိုပုံစံမျိုးသူပြောထားတယ်ပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီး online လေးမှာသိချင်ပါတယ်လို့ဟုတ်ပြီလားဒီဟာ LS သိချင်တယ်ဒီဟာဘယ်လိုပြောရမလဲဒီဟာ LS သိချင်တာပေါ့နော်ဒီဟာ graded assignment ဟုတ်မဟုတ် LS သိချင်တာအော်ဒါ graded assignment ပဲမောင်လေးညီမလေး try ကြည့်နော်သိလားပြီးအောင်ရင်လေဒီဘက်ကလည်းဒီထိပြအောင်လုပ်မှာဆိုနောက်တစ်ခုလုပ်အောင်နော်ဒီဟာလေးကိုပြအောင်လုပ်ကြတာပေါ့နော်ဒီ join 1မတိုင်ခင်ပြီးတဲ့အထိတွေလည်းလုပ်ကြမယ်ပေါ့နော်ဟုတ်ပြီလားโอเคနောက်တစ်ခုသွားရအောင်နောက်တစ်ခုက V4 ကိုသွားမယ်ဟုတ်ပြီ V4 မှာခုနကလည်းဆိုကဒီ gram Schmidt ကဘယ်လိုတန်ထွက်လာတော့မသိဘူး scam လား Schmidt ကဘယ်လိုတော့မသိဘူး okay ဒီဟာလည်းဒီဗီဒီယိုလေးကိုကြည့်ကြမယ်ပေါ့နော်ပြီးသွားရင်ဒီ assignment လုပ်မယ်ပေါ့နော် okay ဒီဗီဒီယိုလေးကိုကြည့်မယ်ပြီးသွားရင်ဒီ assignment လုပ်မယ်ပြီးသွားရင်လည်းနားကြမယ်ပေါ့နော်ဟုတ်ကဲ့ပါ fighting ဒီထုံးတာတိုင်းပဲအဲ့ဒါဆိုလည်းဒီနည်းနည်းကြာရယ်ဆို15မိနစ်လောက်ကြာရယ်ဆိုတော့ပေါ့နော် AC လေးကြည့်ရမယ်ပြီးသွားရင်လည်းနောက်ဗီဒီယိုနောက် assignment တစ်ခုတူလုပ်ကြမယ်ပေါ့နော် let's go လေးလည်းရှင်းပြပါမယ်လို့ဟုတ်ပြီလားအဲ့ဒါဒီနေ့ assignment ကိုတမန်တော့ record လုပ်လိုက်ရတယ်ဆိုမောင်လေးတယောက်ကလည်းဆို recording လုပ်ထားပြပါဆိုပြီးနည်းနည်းလာပြီးတော့ပြောလို့ပေါ့နော်လည်းဆိုလည်း okay recording လုပ်လိုက်ပါမယ်လို့ဟုတ်ပြီလားတော်များ YouTube မှာဝင်မကြည့်လူလည်းများတယ်ဆိုတော့ပေါ့နော်အဲ့ဒါလည်းဒုက္ခဲမလုပ်တော့ဘူးလို့ကြည့်ချင်တယ်ကြည့်ပေါ့နော်ကြည့်ချင်တဲ့အတွက် bonus အနေနဲ့ရတာပေါ့နော်မကြည့်ဘူးဆိုတော့လည်းဒါအနည်းဆုံးပေါ့နော်မောင်လေးကိုကြည့်တဲ့လူလေးတွေအဆင်ပြေအောင်လို့ပေါ့နော်နည်းနည်း tip လေးထည့်ပေးဆိုတဲ့ဘောလေးနဲ့ recording လုပ်ထားလိုက်ပါတယ်ဒီ assignment တစ်ခုပေါ့နော်ဟုတ်ကဲ့ပါဒါလို့ကြည့်မယ်ပြီးရင်နောက်တစ်ခု LS လုပ်ကြမယ်ပေါ့နော်ဟုတ်ကဲ့ပါကြည့်အောင် Okay, so let's put all this together. Let's use our transformations knowledge and our bases knowledge in order to do something quite tricky and see if we can't actually make our life quite simple. What I want to do here is know what a vector looks like when I reflect it in some funny plane. For example, the way this board works, when I write on the light board here, if you're looking at it, all the writing would appear mirrored. But what we do to make that work is we reflect everything in post-production, left, right, and then everything comes out okay. The example we're going to do here asks what the reflection of there, say, something in a mirror would look like to me if the mirror was off at some funny angle. Now, my first challenge is going to be that I don't know the plane of the mirror very well, but I do know two vectors in the mirror, 1, 1, 1, and 2, 0, 1. And I've got a third vector, which is out of the plane of the mirror, which is at 3, 1, minus 1. That's my third vector. So I've got vectors v1, v2, and v3. And these two guys are in the plane of the mirror. We could draw it something like v1 and v2, and they're in some plane like this, and v3 is out of the plane. I've got v3 there, v1 and v2. So, first let's do the Gram-Schmidt process and find some orthonormal vectors describing this plane and its normal v3. So, my first vector, e1, is going to be just the normalized version of v1. v1 here is of length root 3, 1 squared plus 1 squared plus 1 squared, all square rooted. So it's going to be 1 over root 3 times 1, 1, 1. That's a normalized version of v1. So then we can carry on, and I can find u2 is equal to v2 minus some number of e1. So that's going to be, then the sum number is going to be the projection of v2 onto e1
times E1. So that's going to be 2, 0, 1 minus 2, 0, 1 dotted with E1, which is 1 over root 3, 1, 1, 1, times 1 over root 3, 1, 1, 1, because that's E1. So that's 201 minus, the root 3's are going to come outside, so I can just have them being a third. 201 dotted with 1, 1, 1 is 2 plus 0 plus 1 is 3. So that actually goes and has a party and becomes 1. And yeah, okay, I confess I fixed the example. So it's 201 minus 1, 1, 1, which is going to give me 1 minus 1, 1 minus 1 is 0. So 1 minus 1, 0. That's U2. Now if I want to normalise U2, I can say E2 is equal to the normalised version of U2, which is just 1 over root 2 times 1 minus 1, 0. So then I just need to find U3. Complete the calculation before the lecture. U3 intern or U3 blah blah blah. U3 intern or U3 E1 and E2. Okay, E1 E2 blah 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 blah. E1 E2 minus U2 blah blah. Tiana ba kwa le. Di ha le ne ka what is the difference? U ko V3 so da ta ba le. Schmidt. Ta-da, correct. And I can do the same again with U3. I can say that that's equal to V3 minus the projection of V3 onto E1 minus the projection of V3 onto E2. So that's going to be 3, 1 minus 1 minus 3, 1 minus 1 dotted with 1 over root 3, 1, 1, 1. And that's a number, and it's going in the direction of the unit vector of E2, of E1, minus V3 dotted with E2, so that's 3, 1 minus 1, dotted with 1 over root 2, 1 minus 1, 0, times E2, which is 1 over root 2, 1 minus 1, 0. So it's quite a complicated sum. So I've got an answer here, which I can do. 3, 1 minus 1 minus the 1 over root 3's come out again. 3 plus 1 minus 1 is 3, so that goes, and I've got 1, 1, 1 there, so that becomes 1, minus the halves are going to come out, the 1 over root 2's. I've got 3 minus 1 minus 0, so that's 2. So they cancel and become 1 again. As I say, I fixed the example to make my life easy. So then I've got 3, 1 minus 1 minus 1, 1, 1 minus 1 minus 1, 0. So therefore I get an answer for U2 being 3 minus 1 minus 1, so that's 1. 1 minus 1 is 0, minus minus 1 is plus 1, minus 1 minus 1 is minus 2. And so I can then normalise that and get E3. So E3 is just the normalised version of that, which is going to be 1 over root 6 of 1, 1 minus 2. Now let's just check. So 1, 1 minus 2 is normal to 1, R10. It is normal to 1, 1, 1. Those two are normal to each other, so our normal base is set. Just need to make sure that's 1 over root 6. They are all of unit length. So I can write down my new transformation matrix, which I'm going to call E. It's the transformation matrix described by the basis vectors E1, E2, E3. So I've got E1, E2, E3, all written down as column vectors, and that's going to be my transformation matrix that's first contains the plane, notice, and then contains the normal to the plane. So I've redrawn everything just to get it all more compact so we can carry on. We've got our original two vectors V1 and V2, and we've defined E1 to be the normalized version of V1, and we've defined E2 to be the perpendicular part of V2,
to E1, normalized to be of unit length. So these are all in a plane. And then E3 is normal to that plane. It's the bit of V3 that we can't make by a projection onto V1 and V2, then of unit length. Now say I've got a vector R over here. R. Now, what I want to do is reflect R down through this plane. So I'm going to drop R down through this plane. There he is when he intersects the plane. And then out the other side to get a vector R prime. And let's say that R has some number like, I don't know, 2, 3, 5. 2, 3, 5. Now, this is going to be really awkward. This plane's off at some funny angle composed of these vectors and even these basis vectors. It's at some funny angle, and then how do I drop it down and do the perfect? There's going to be a lot of trigonometry. But the neat thing here is that I can think of R as being composed of a vector that's in the plane, so some vector that's composed of E1s and E2s. So here's E1 here. And some vector that's normal, so some vector that's some number of E3s. And when I reflect it through, the bit that's in the plane is going to be the same, but this bit that's some number of E3s, this bit here, I'm just going to make into minus this bit here. So if I wrote that down as a transformation matrix, the transformation matrix in my basis E is going to be to keep the E1 bit the same, keep the E2 bit the same, so that's the E1 bit, that's the E2 bit, and then reflect the E3 bit from being up to being down, 0, 0, minus 1. So that's a reflection matrix in E3. So that's a reflection in the plane. So just by thinking about it quite carefully, I can think about what the reflection is. And that TE is in the basis of the plane, not in my basis, but in the basis of the plane. So that is easy to define. And therefore, if I can get the vector R defined in the plane's basis vector set, in the E basis, I can then do the reflection, and then I can put it back into my basis vector set, and then I have the complete transformation. So a way of thinking about that is that if I've got my vector R, and I'm trying to get it through some transformation matrix to R prime, but that's going to be hard. That's going to be tricky. But I can transform it into the basis of the plane. So I can make an R in the basis of the plane. And I'm going to do that using e to the minus 1. E to the minus 1 is the thing that got me into, I got a vector of mine into Bare's basis, remember? Then I can do my transformation, I can do my reflection in the basis of the plane. I can do my reflection transformation. And then I will get R that's been transformed, primed, in the basis of the plane. Then I can read that back into my basis by doing E, because E is the thing that takes Bare's vector and puts it back into my basis. So if I go, I can avoid the hard thing by going around doing these three operations. So R, e to the minus 1, E inverse, T in the E basis, E. If I do those three things, I've done the complete transformation and I get R prime. So this problem reduces to doing that matrix multiplication. So we've got that, so we can just do the maths now, and then we'll be done. So I've just put the logic up there so that I can have the space down here for later, and I've put the transformation we're going to do there. A couple other things to note. One is, because E we've carefully constructed by our Schmidt process to be orthonormal, we know that E transpose is the inverse. So calculating the inverse here isn't going to be a pain in the neck. The other thing is, compared to the situation with Bare where we're changing bases, here we're changing
from our vector R to Bear's, or actually the plane's coordinate system. Then we're doing the transformation of the reflection in the plane, and then we're coming back to our basis. So the e and the e to the minus 1 are flipped compared to the last video because we're doing the logic the other way around. It's quite neat, right? The actual multiplication of doing this isn't awfully edifying. It doesn't build you up very much. It's just doing some arithmetic. So I'm going to write it down here, and if you want to verify it, you can pause the video, and then we'll come back and we'll comment on it. So this is TE times the transpose of E. Then I take that and multiply it by E itself, and I get E, TE, E transpose, which is this guy, simplifies to this guy, so that's T. All comes out quite nicely. So that's very, very nice. So then we can apply that to R, so we can say that T times R is equal to T times our vector 2, 3, 5, and that's going to give us R prime, and that gives us an answer of 1/3 of 11, 14, 5. So R prime here is equal to 1/3 of 11, 14, 5. So that's a process that would have been very, very difficult to do with trigonometry, but actually with transformations, once we get into the plane of the mirror and the normal to the mirror, then it all becomes very easy to do that reflection operation. And it's quite magical, really. It's really amazing. So that's really nice, right? It's really cool. So what we've done here is we've done an example where we've put everything we've learned about matrices and vectors together to describe how to do something fun, like reflect a point in space in a mirror. This might be useful, for instance, if you want to transform images of faces for the purposes of doing facial recognition. You know, transform my face from being like that to being like that. And then we could use our neural networks, our machine learning, to do that facial recognition part. In summary, this week we've gone out into the world with matrices and learned about constructing orthogonal bases, changing bases, and we've related that back to vectors and projections. So it's been a lot of fun. And it sets us up for the next topic, which Sam is going to lead on eigenvalues and eigenvectors. Okay, ပါနည်းနည်းလေးရှည်သွားတယ်ပေါ့နော်သူကအဓိကဒီမှာတွက်ပြရဆိုတော့ရမ်းများတွက်ပြတာရမ်းများနေတော့လေအဓိကကတော့ LS ခုနပြောတဲ့အတိုင်းပဲသူအဓိကဒီဟာဘာလို့လုပ်နေလဲဆိုတော့ LS ဆိုအရင် pass ဆိုတာတော့မဟုတ်ဘူးเนาะအရင်နေ့တွေကလည်းဆိုပြောကြပါတော့လားသူက basis ပြောင်းလိုက်တဲ့ပုံစံမျိုးလေကိုအခုလုပ်နေတဲ့ basis နဲ့နောက် basis တစ်ခုကိုပြောင်းပြီး reflect လုပ်တဲ့ခါကျဒီမှာ basis နဲ့ကိုယ့်စစ်မြင်ရမှာပေါ့နော် plane ပြောင်းတဲ့ပုံစံမျိုးပေါ့နော်ဒီ y plane ကနေ z plane သွားတဲ့ခါကျရင်ဘယ်လိုများပြောင်းသွားမလဲဆိုတဲ့ပုံစံမျိုးလေးအဲ့လိုမျိုးဟာတွေလုပ်တဲ့ခါကျရင်လုပ်ရတဲ့ operation ဆိုသေးကြတော့အသေးစိတ်ပြောသွားတယ်ပေါ့နော်ကိုကအသေးစိတ်မလိုက်နိုင်တဲ့အဲ့လောက်ခေါင်းနဲ့မရှုံနဲ့ထားလိုက်သလိုဆိုအဓိကဘာကြောင့်သူပြောว่าသူဘယ်မှာအဲ့လိုမျိုး plane တွေအဲ့လိုမျိုးပြောင်းတဲ့ဟာလေးဘယ်မှာအသုံးပြုတယ်လို့သူပြောว่าနောက်ဆုံးလေးမှမမိလားမသိဘူးဒီမှာကွာသူပြောသွားတယ်ပေါ့နော်တကယ်လို့ကိုကဒီဟာအဓိကလုပ်ရတဲ့ဘာအတွက်လဲဆိုတော့သူမှဆိုရင်ကွာဒါလို့ကွာ face recognition system တွေပါကွာလုပ်တဲ့ခါကျရင် image တွေကွာ transform လုပ်တယ်ဆိုပါဆိုနော်ကွာဒီလိုမျိုးသူပုံစံလေးဒီတိုင်းပုံမှန် normal သူ့ရဲ့ဒီဟာတွေကအဲ့လိုမျိုးရှိနေတဲ့ဟာကိုကွာအဲ့လိုမျိုးမလုပ်ချင်ဘူးတခြားမျိုးပြောင်းခြင်းဘယ်လိုမျိုးပြောင်းလို့ရလဲပေါ့နော်သူ plane ပြောင်းလိုက်တာတို့ဒီမျိုးဒီနည်းနည်းဆောင်းလိုက်တာတို့ပေါ့ upside down လုပ်တာတို့ပါအဲ့လိုမျိုးလုပ်တဲ့ခါကျရင်သူ inner မှာသူအဓိကလုပ်သွားတဲ့ process လေးတွေကဒီလိုပေါ့နော်သူကပြောချင်တာ pixel ကအမှန်ဆို number ပေါ့နော် metric တွေပဲဖြစ်တာဖြစ်တဲ့အတွက်ကိုကပုံတစ်ခုမျက်စိထဲမှာနိုင်မှာဘေးတိုက်ပြောင်းလိုက်တာအဲ့လေပိုင်းပြောင်းလိုက်တာ outside down ပြောင်းလိုက်တာအဲ့လိုမျိုး operation လုပ်တဲ့ခါကျရင်ဒီလိုမျိုးဟာတွေနဲ့လုပ်ထားတယ်ပေါ့နော်ဒီ filter အခုဖြစ် Facebook တို့ဒီ Instagram တို့ဒီမှာဆိုတော့ filter တွေအများကြီးတွေ့ပါလား filter တွေလုပ်တယ်ကိုယ့်ရဲ့ဒီ pixel value တွေပြောင်းနေပါဘယ်လိုပြောင်းလဲဆိုတော့အဲ့လိုမျိုးလေးတွေနဲ့ပြောင်းထားတာပေါ့နော်အဲက pixel ကိုသွားပြီးတော့သွားကလိပြီးတော့အဲ့လိုမျိုးလေး calculate လုပ်ထားပြီးပြောင်းထားတဲ့ method လေးပေါ့နော်ဒါကိုမျက်စိထဲမှာမြင်ရမယ်ပေါ့သူကသေချာသေးစိတ်တော့မသိရင်သိထားပါဘူးလောလောဆယ်တော့အနည်းဆုံးဟိုသူကဒီ image တွေကိုသူကပြောင်းတဲ့ခါကျရင်သူကအဲ့လို mathematical formula လေးအဲ့လိုမျိုးသုံးလို့သူပြောင်းသွားပါလားပေါ့နော် intuition အဲ့လိုမျိုးလေးမြင်ရမှာပေါ့နော်မျက်စိထဲမှာပြီးရင်ကိုကဒီဟိုတနေ့တော့အဲ့ဒါဆိုလောက်ရပါတယ်လားဗာလဲဒီလိုမျိုးသူစောင်းနေတဲ့ဟာလေးအတက်ပြန်လောက်ခိုင်းခေါင်းပုံလေးမှတ်မိလားမသိဘူးဒီအယိုးခေါင်းပုံလေးခေါင်းအဆောင်နေတဲ့ဟာကိုအတက်လောက်ခိုင်းတာအဲ့လိုမျိုးတဲ့ခါကျရင်ကိုနောက်ပိုင်းကျရင်ကိုရဲ့ data တွေကစုပြတ်တက်နေထွက်လာတယ်ဆိုပါဆိုအဲ့လိုဆိုကိုပြန်ပြီး argumentation လုပ်တယ်လို့လည်းခေါ်တယ်ပေါ့နော် transformation လုပ်တယ်လို့လည်းခေါ်တယ်ပေါ့နော်အဲ့လိုမျိုးလုပ်တဲ့ခါကျရင်တကယ်လို့ကို plane တွေကိုတစ်ခုမှတစ်ခုဘယ်လိုပြောင်းသွားလဲပြောင်းဖို့အတွက်လောက်ရတဲ့ formula လေးတွေကဘာလေးလဲပေါ့နော်ဒီချိန်မှာတော်တော်များဒီ mathematical formula ရှိပြီးသားဒါပေမဲ့ကိုဘာကိုသုံးရမလဲဆိုတာသိဖို့လိုတယ်ပေါ့နော်အဲ့လိုမျိုးဟာမျိုးကျရင်ဒီဟာမျိုးလေးကအရေးပါတယ်ပေါ့နော်အဲ့ဒါလေးလည်း
အုံနောက်တွေထည့်သေးချင်တာပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီးဒီ floating plane လေးတွေကဘယ်လိုနေရာမှာအသုံးပြုလဲလို့ဆို machine learning နဲ့ပတ်သက်ဘယ်လိုဟာမျိုးလေးတွေကဒီ vector တို့ matrix တို့ကဘယ်လိုအရေးပါတယ်ပေါ့ဒီသတိထားမိတာလို့ဒီ၄ week အတွင်းမှာလို့တာတော်တော်များဒီ transfer လုပ်တဲ့နေရာပေါ့နော်ကိုယ့်ရဲ့ဒီ normalize လုပ်တဲ့ process လေးတွေ transfer လုပ်တဲ့ process လေးနေရာမှာတော်တော်များများဒီ matrix operation တွေသုံးထားတယ်ပေါ့နော်ဒီ dot product သုံးမယ်ဒါမှမဟုတ်လည်း invest လုပ်တဲ့ဟာသုံးမယ် transport လုပ်တဲ့ဟာသုံးမယ်တခြားပေါ့နော်သူမှခုန process ဒီ grand Schmidt လာပါသူ process ကိုလည်းသုံးမယ်အဲ့လိုမျိုးဟာလေးပေါ့နော်အုံနောက်တွေဒါလေးကိုဒီ course ပြီးသွားဒီဟာလေးထည့်သေးခြင်းတယ်ပေါ့နော်တင်ချာတခြားတင်ချာနဲ့ပတ်သက်တာနည်းနည်းမခက်တယ်ရင်ဟောမှကွာအဲ့လိုမျိုးသူကအော်ဒီညာလေးမှာဒီလိုသုံးသွားပါလားဆိုတော့အတိလေးအုံနောက်တွေမှာရှိသေးခြင်းပါတယ်လို့အားလုံးလို့အဆင်ပြေကြလားမသိဘူးအဲ့ဒါကတော်တော်များတင်ချာ skip လုပ်တာမတွေ့တယ်မလားကိုရီးယားဆရာအထားတွေအဲ့လိုလေးတခါကျရင်ကွာတချို့ဟာတွေနော်သတိထားမိတာလေကိုနားမလဲဆိုပြီးရိုင်းကောင်းစားကြမလို့ဒီချိန်မှာတခါကျရင်ကိုလေ့လာနေမှာဒီချိန်မှာငါဒါဘာအတွက်လေ့လာနေဆိုတော့ရှင်ကိုလုံးလည်းအများနဲ့မေးပေါ့နော်ငါဒီဟာကိုတင်ချာဆရာပြန်လို့ကိုငါလေ့လာညာမှာဟုတ်တယ်တစ်ချက်ကနေ့ချက်ကဒီဟာကိုငါဘာကြောင့်သူကသုံးသွားလဲဆိုပြီးငါ intuition သိချင်တာသိရမလားအဲ့လိုဆိုတော့ machine learning ပတ်သက်ပြီးတော့တင်ချရညာမှာဘယ်လိုနေရာမှာဘယ်လိုလေးသုံးသွားတယ်အရင်တော့ငါ matrix တော့ multiplication တော့ငါလုပ်ခဲ့ပါရဲ့ဘာကြောင့်ငါလုပ်ခဲ့လဲငါမသိဘူးเนาะအခုချိန်မှာဒီဟာဒီ machine learning မှာဒီမှာ transformation လုပ်တဲ့ခါကျရင် matrix multiplication ကဘယ်လောက်အရေးပါတယ်အဲ့ဒါသိသွားတယ်အဲ့ဒါတွေကကိုယ့်ရဲ့ဒီ learning goal နဲ့ဆိုင်တယ်ပေါ့နော်အဲ့ဒါကြောင့်လည်းကိုယ်တင်ချာနားမလဲလေတုံမှန်မယ်ကိုယ်ကအလောက်ရေးတည်ရမလားငါနားမလဲပါလားဆိုပြီးကိုယ်ခေါင်းကြီးလောက်စားမလဲအဲ့လိုစားလို့လည်းမရဘူးကွာတကယ်နားမလဲညီမလေးတို့လည်းအဲ့လိုဖြစ်စေချင်တယ်ကွာနားမလဲဘူးဆိုရင်တည်ရမှာကိုယ်ကအရင်ရောဟာငါဘာလို့နားမလဲရလဲဆိုတာမျိုးမတွေးစေချင်ဘူးပေါ့နော်တချို့ဟာလေးရအချိန်သေးချာလို့1ရက်2ရက်3 5ရက်ပေးပြီးတော့မှတေချာနားလဲဒီခုနကဆိုရင်လည်းဆိုတေချာချင်းပေးပြန်ဖတ်ပြန်လုပ်တော့မှနားလဲမှာကွာအချိန်လေး10မိနစ်ပေးပြီးဒါကိုငါနားမလဲတာကိုသွားအပြစ်တင်မှမရှိဘူးပေါ့နော်ပြောချင်တာကို sub ဘယ်လိုခေါ်လဲ sub build ဖြစ်တာမျိုးမဖြစ်စေချင်ဘူးပေါ့အဲ့လိုမျိုးကိုယ်တိုင်အနည်းနဲ့လို့ကိုယ်တိုင်က question လေးတွေမေးပေါ့နော်ဒီဟာကိုငါဘာဖြစ်လို့ငါလုပ်နေလဲပေါ့နော်ငါသိချင်တာပေါ့ဒီဟာတွေကို okay သင်္ချာနဲ့ပတ်သက်ပြီးတော့ဒီ machine learning မှာဘယ်လိုလေးဟာလေးသုံးသွားလဲဘာကြောင့်ဘယ်လိုသုံးလဲအဲ့ဒါမျိုးကိုသိချင်တာကိုဟုတ်တယ်ဟုတ်အဲ့လိုဆိုတော့ဒီဟာလေးကိုသိသွားရင်ဒါကိုယ့် objective ကိုပြည့်သွားပြီပေါ့နော်အဲ့လိုမျိုးတစ်ခါကျရင်ကွာ okay ငါတော့မဟုတ်ဘူးငါဒါကိုသိစိတ်ရေးချင်တယ်ဒါကငါသိဖို့မဖြစ်မနေတော့အစဆုံးဒိတ်ချအခြေခံကြီးငါသိကိုသိရမယ်ဒါကိုယ့် objective မတူတော့ဘူးပေါ့နော်တရားအဲ့လိုကွာအဲ့လို objective ထားခဲ့ရအောင်ဒါကိုတောင်းဖြစ်သွားပြီကိုအချိန်ပေးပြီးတော့ဒိတ်ချအောင်နားလုံးမယ်ကိုတောင်းဖြစ်သွားပြီလေကိုကအခုမှအကြမ်းပြင်းနေအရေးဘူးကြီးကလေဒါသိချင်တာဖြစ်တဲ့အတွက်ဒါကိုယ့်ရဲ့ target မိတယ်ပေါ့နော်အဲ့လိုမျိုးလေးပေါ့ဟုတ်ပြီလားအဲ့လိုတရားဟောတာများတော့ပြန်ပြီလားအဲ့လိုဆိုတော့အားလုံးလည်းကျေးဇူးတင်ပါတယ်စအောင် question ဒီဟာလေးစအောင် programming assignment နံပါတ်1လို့စအောင်ကိုဇော်မင်းကတော့ဝင်လာလိုက်ထွက်လိုက်တော့မြင်တော့မြင်ရတယ်ပေါ့သူကြီးက connection မကောင်းထင်တယ်သူဝင်လာလိုက်တယ်သူထွက်သွားလိုက်တယ်သတိထားမိတယ်ပေါ့နော်အဲ့လိုဆိုတော့သူကဒီဘယ်လိုပြောရမလဲသူ in တော့ရောက်နေဆိုတော့ connection မကောင်းဖြစ်ပါလိမ့်မယ်အဲ့လိုဆိုတော့ထုံးစံတိုင်းပဲဒီဟာလေးလုပ်ကြမယ်ဒီဟာလေးပြီးရင်တော့ stop လုပ်ပါမယ်ပထမဆုံးလည်းဆိုခုနကကြတော့ orthogonal ကနေပြီးတော့ non orthogonal ကနေပြီးတော့ orthogonal ပြောင်းတာလုပ်တယ်ပေါ့နော်အခုကကြတော့ဘယ်လိုလုပ်မလဲဆိုတော့ရှင်းပြအားလုံးပြင်ပြီးတော့မှတကယ်လို့ okay ကိုကဒီခုန bell ဒီဟာ plane ပြောင်းတဲ့ပုံစံမျိုးပေါ့နော် basis ပြောင်းတဲ့ပုံစံမျိုးအရင်တော့အဲ့ဆိုရင်ဒီကိုပိုင် plane မှာကိုလုပ်နေတယ်ဒါပေမဲ့ okay ငါ plane မှာလုပ်တဲ့ transformation အားလုံးနောက် plane တစ်ခုမှာငါပြောင်းနေဘယ်လိုလုပ်ရမလဲဆိုတဲ့ဟာမျိုးသူကရှိသမျှလက်စင်းအားလုံးယူပြီးလုပ်ပြတဲ့ပုံစံမျိုးလေးပေါ့နော်ဒီညမှာဆိုရင်ဟုတ်ပါပြီဒီဟာလေးတော့မဖတ်ကြတော့မှအဲ့မှာလေးPandabear is confused that he is trying to work out how things should look when he reflects in the mirror ကွာကျန် plane ပြောင်းရတယ်ပေါ့နော်ကိုကတကယ်လို့သတိထားမိတာမသိဘူးဒီခါကျရင်ကိုကစာရေးလိုက်တယ်မိတာမှာတပြဆိုရင်သူက opposite direction ပြရဲပါအဲ့လိုမျိုးဟာလေးမြင်မိမယ်ထင်တယ်တစ်ခါတလေကျရင်သတိထားရပါအဲ့လိုဆိုတော့ခါကျအဲ့လိုမျိုးသူရဲ့ result တွေက confuse ဖြစ်တယ်ပေါ့နော်အဲ့လိုဆိုတော့ in bear coordinate system သူကဒီမှာဆိုရင်ကွာဒီ coordinate system တစ်ခုမတူတော့မိတာမှာပေါ်တဲ့ coordinate system နဲ့ကို့မှာပေါ်တဲ့ကိုယ့်ရဲ့ wall view ကိုမျက်စိတွေမြင်တဲ့ဟာနဲ့မတူဘူးကွာအဲ့လိုဆိုတော့ okay ဒီဟာလေးကို mirror အနေနဲ့ mirror ကြအောင်ပေါ့နော် identical ဖြစ်အောင်ငါဘယ်လိုလေးလုပ်မလဲအဲ့ဒါမျိုးသူကဒီကလုပ်ချင်တယ်လို့ပြောပေါ့နော်သူကပြောချင်တာအဲ့ဒါမျိုးသူပတ်သက်ပြီးတော့ဒီဟာလေးသူလုပ်သွားမယ်ပေါ့နော်ဒီဟာလေးလည်းအသေးစိတ်မရှင်းပြတော့ပါဘူးဒီဟာလေးနဲ့ပတ်သက်ကိုဖတ်ကြည့်ပါလို့ဒီမှာဆိုရင်ဒီ formula လေးရအောင်လဲဆိုလုပ်ရမယ်ဆိုတော့သူကပြောချင်တာပေါ့နော် you have to write the function to my transformation matrix to reflect ပေါ့နော်ဒီမှာဆိုရင်sorry ဒီဟာလေးနဲ့ပတ်သက်ပြီးသူအဲ့လိုလေးလုပ်မယ်ဆိုတဲ့အကြောင်းသူပြောရတယ်ပေါ့နော်ဟုတ်ပြီဒီမှာလေးသူဘယ်လိုလုပ်ရမလဲဗာမပြောပြရတယ်ပေါ့နော်အရင်ကောင်းစားဟုတ်ပြီလားအဲ့လိုထုံးစံတိုင်းသူကုတ်လေးကိုနားလည်အောင်ဖတ်ကြမယ် okay ဒီဟာလေးနဲ့ပတ်သက်ပြီးတော့သူကဒီထုံးစံတိုင်းဒီဟာလေးကိုနားလည်မယ်တင်ပါတယ်အားလုံးတို့သူက import လုပ်တယ်ပေါ့နော်ပထမဆုံး number import လုပ်တယ်ပြီးတော့ linear algebra import လုပ်တယ် linear algebra မှာသူကဒီမှာ invert ဆိုတဲ့ဟာနဲ့ normalize ဆိုတဲ့ function တစ်ခုကိုသူကသုံးမယ်အဲ့ဒါကိုပြောရတယ်ပြီးတော့ဒီ number မှာရှိတဲ့ transpose ဆိုတဲ့ function ကိုလည်းသုံးမယ်ကို့မတော့ခိုင်ကွာရှိနေဒီမှာဆိုရင်ကြည့်သူကအဲ့ဒါဆိုခုနကဘာဖြစ်လို့ mathematical တွေအဲ့လောက်မတကူနားမလဲလေကောင်းမစားနဲ့လို့အဲ့လိုပြောလဲဆိုတော့အဲ့လိုကဘာနေရာမှာဘလို့သုံးရမလဲဆိုတာသိဖို့အရေးကြီးတယ်ပေါ့နော်ကိုက
Okay ဒါကတော့ဒီ matrix ကို transport ဆိုနေဘယ်လိုလဲဒီမှာ function တွေရှိပြီးတာကိုအဲ့လောက်ကောင်စားကြမျိုးဒါပေမဲ့ဘယ်နေရာမှာငါ transport သုံးရမလဲဆိုတဲ့ဟာကိုသိရမယ်ပေါ့နော် transport ဘယ်နေရာကိုသုံးရမလဲဘယ်နေရာမှာငါ normalize လုပ်ရမလဲသူ့ကိုဘယ်လို normalize လုပ်တယ်ပါလဲကိုမသိရင်တောင်မှကွာဘယ်နေရာမှာတော့ငါ normalization သုံးရမယ်ဆိုတဲ့ဟာမျိုးအုံနောက်တွေစစ်စစ်နေပေါ့နော်ဒါအရေးပါတယ်ခုနပြောသလိုပဲခုနတော်တော်များသူပြောရတဲ့အကောင်ကနန်းပိုင်နေမှာပါပြီးသားကွာကိုကောင်းအဲ့လောက်ကြီးစားကြမလို့ပေါ့နော်ဒါပေမဲ့ဘယ်နေရာမှာဘယ် function တွေဘယ်လိုသုံးရမလဲဆိုတဲ့ဟာမျိုးလေးကွာနားလေရမယ်ဆိုအဲ့ဒါကိုပြောတာပေါ့နော် machine learning နဲ့ပတ်သက်လာရဆုံးတဲ့အတိုင်းလိုအပ်တဲ့ဟာလေးကိုဒီ function လေးတွေကို import လုပ်တယ်ပြီးသွားရင်ဒီမှာ ls ကိုဖြည့်ရမယ်သဘောပေါ့နော်သူပြောချင်တာ okay in this function you will return the transport ဒီမှာသူက transformation matrix T ကို return လုပ်မယ်ပေါ့နော်သူကဒီဘယ်မြင်တဲ့ basic point တွေကိုသူကပြောမယ်အိမ်မှာဆိုရင်သူက2 by 2 matrix လေးကိုသူက import အနေနဲ့ကိုပေးမယ်ပေါ့နော် parameter လို့လည်းခေါ်တယ် import လည်းခေါ်တယ်ပေးမယ်ပေါ့နော်ဒီ e ကဘာထွက်လာမလဲပေါ့နော်အဲ့ဒါလေးကိုသူကပြီးသွားရင်ကို t ကဘာထွက်လာမလဲဒီနှစ်ခုကိုရေးပေးပါလို့ပြောတယ်ပေါ့နော် okay let's see e လေးကိုသူကကြည့်အောင် e လေးကိုသူဘာရေးရလဲပေါ့နော် sorry ပါဒီလေးကိုတော့ပါမယ် e လေးက back coordinate system က back coordinate system ဒါပါဒီတော့ဒီဟာမရှိပါဘူးလေဘယ်လိုဖြစ်တာဒီဟာမရှိဘူးဆိုတော့နောက်တစ်ခုရှာမယ်ပေါ့နော်ခဏလေးနော် bla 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 ဒီဟာမရှိဘူးဆိုတော့ကဒီတော့သူနေရာပြောင်းသွားတယ်လဲဆိုဝင်ကြည့်လိုက်အောင်သူ report လဲဆိုဝင်ကြည့်လိုက်အောင် very understand and define special method by propagation okay the setting ပဲဒီမှာပါခုန find location သူမှားသွားတယ်နဲ့သူထည့်လိုက်တာလေကြည့်ပါလေဒီပါဒီမှာဆိုရင်ဒီဟာလေးပေါ့နော်ဒီဟာလေးကိုသူလုပ်မယ်ဒီမှာပထမဆုံးဒီဟာလေးကိုဘယ်လိုလုပ်လဲဆိုတဲ့ဟာလေးဒီမှာသူဒါလေးဒီ function ခေါ်လိုက်တယ်ပေါ့နော်ဒီ function သူဘယ်ရပါသလဲဒီ gs basis ဒီဘယ်ဒီဟာကိုဒီမှာဘယ်ကနေခေါ်လိုက်ပါလဲဒီ function ကိုအဲ့ဒါဆို define အော်ဒီမှာသူပြောရတယ်ဒီမှာ define function လေးရှိတယ်ဆိုတော့လည်း Schmidt တွေ့လိုက်အောင်နော်ခဏလေးနော်ဒီမှာဆိုရင်သူဒီမှာပြောရတယ်ပေါ့နော်ဒီမှာဆိုရင်သူခုနကဒီ function နဲ့ in ရောအဲ့လိုဒီ function လေးယူသုံးလို့ရတယ်ဆိုသူပြောထားတယ်ပေါ့နော်ဒီဟာလေးအဲ့လိုယူသုံးလိုက်ရုံပါပဲအဲ့လိုဆိုတော့လည်းပထမဆုံးဒီဟာလေးကို copy ယူလိုက်ပါမယ်ဒါက EU တိုင်းဒီဟာလေးသုံးတယ်ပေါ့နော် okay ဒီဟာလေးကိုသူဒီမှာ e နေရာမှာသုံးထားတယ်ဒီနေရာမှာကြတော့လေသူကဘာကိုသုံးထားလဲဆိုတော့ခဏလေးနော် spacing လေး okay ဒီ e နေရာမှာကြတော့ဘာကိုသုံးထားလဲဆိုတော့ခုနကဒီ transport လုပ်တယ်ဒီ f ဆိုတဲ့ဟာလေးနဲ့ transport လုပ်တဲ့ဟာလေးသူ formula ကိုယူသုံးလိုက်တာပဲဘာမှ trade ထူတော့မဟုတ်ပါဘူးဒီမှာဆိုရင်ကြည့်ပါလားဒီ formula လေးသူပေးထားပါတော့လားဒီမှာကွာဒီ formula လေးဟုတ်ဒီ formula လေးကိုဒီ formula တိုင်းသူချရေးလိုက်တဲ့ပုံစံမျိုးလေးပဲပေါ့နော်အဓိကဒီမှာဆိုရင်ပထမဆုံးဒီမှာဆိုရင် sorry ဒီကို copy မကူတာ okay ပထမဆုံးဒီ formula လေးတိုင်းပေါ့နော်ပထမဆုံးသူပါဒီ formula တိုင်းပြန်ကြည့်မယ်ဆိုရင် sorry ဟိုပြန်တက်မယ်ဒီ formula ထားဆိုပထမဆုံး e ကိုရင်ရှာတယ်ပြီးသွားရင်ဒီဟာလေးဒီလိုမျိုးလုပ်လိုက်ပုံစံမျိုးဆိုရင်ဒီမှာဆိုရင် e ပြီးသွားရင်ဒါဒီဟာကိုသူက dot brand နဲ့ better to better မြောက်မှာဖြစ်တယ်ဒီဟာလေးသုံးတယ်ပေါ့နော်အဲ့ဒါလေးသူလုပ်လာတယ်ပေါ့နော်ဒီမှာဆိုတစ်ချက် okay ဒါလေးပဲလားဟောဒါလေးပဲရေးရမှာလားဒါလေးပဲရေးရမှာလား so sorry okay အဲ့ဒါတက်နေပါတယ်လေerror တက်နေပါတယ် a is not defined a is not defined ဘယ်မှာတက်နေလဲဆိုတော့ line number 13မှာ line number 13မှာ a is not defined လို့သူပြောထားပါတယ်ဆိုတော့က a is not defined အဲ့ဒါဘာကိုကြံခဲ့ပါလဲဒီညလေးမှာလေ a is not defined ဒီမှာ bare basic okay okay သဘောပေါက်ပါပြီ ls ကဒီဟာကို if a is not defined ls က a ကိုတော့သုံးထားပါလဲ a bare basic function ထည့်ထားတယ် okay line number 13 line number 13ကဒီကပါ a is not defined a b ကိုသူပြောရတယ်ဗောနော် a b ကိုတစ်ခုပြန်ရပါမယ်လို့အော်ဒီဟာလေးပြန်ရမယ်မှိတ်သွားတယ်လက် okay a is not defined ဒီဟာလေးကိုပြင်ရပါမယ်2 by 2 matrix ဖြစ်တဲ့ sorry 2 by 2 matrix ဖြစ်တဲ့အတွက်ဒီဟာလေးကိုဒီလိုမျိုးပြောင်းထားတယ်ပေါ့နော်ဒီဟာလေးတွေ့တဲ့နည်းလေးပြန်ကြည့်ပါလို့ပြင် okay ပြန်လိုက်ပါအောင်မယ်အဲ့ဒါဒီဟာမ run ရသေးပါဘူး sorry ပါဒီဟာလေးခါကျရင်အဲ့လိုမျိုးပြင်ဒီဟာလေးအပေါ်ဟာပြန် run မမေ့ပါနဲ့ပြီးတော့မှအောက်ပြန် run မှာဒီလိုပုံလေးနဲ့ဒီလိုပုံစံမျိုးပြောင်းသွားတယ်ပေါ့နော်ခုနကဒီ direction လေးပြောင်းသွားတဲ့ဟာကိုသူပြောထားတဲ့ပုံစံမျိုးပေါ့သူက confuse ဖြစ်နေတော့သူကဒီလိုမျိုးဖြစ်အောင်ဒီလိုမျိုးပြန်ပြောင်းသွားပုံစံမျိုးပေါ့သူ plain မတူပါဘူးပေါ့ဒီမှာဆိုသူရဲ့ဒီ a0 ကိုသူအဓိကထားတယ်ဒီမှာဆိုဘာ a0 ကိုအဓိကထားတယ်အဲ့လိုမျိုးဒီပုံစံမျိုးလေးပြောင်းသွားတယ်ဆိုတော့လေဒီမှာပုံလေးနဲ့ရေးပြထားတယ်ပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီးတော့ okay ဒီဟာလေးကိုပဲအဓိကပြင်လိုက်ပါခုနဒီဟာလေးခုန report လေးသွားကြည့်လို့ရပါတယ်လို့နော်အားလုံးလို့လဲအဓိကဒီမှာသူဒီ te function လေးကိုပဲသူအဓိကလုပ်တယ်ပေါ့နော်ခုဒီမှာဆိုပြီးမှဆိုဒီဟာကိုသူဘယ်လိုလုပ်လဲဆိုတာနဲ့ပတ်သက်ပြီးတော့ကြည့်မယ်ဆိုရင်ဒီ 1,00,-1 ကသူ identity matrix နဲ့ဆင်တာသူခုနကဒီမှာတွက်ထားတဲ့ formula လေးတွေပေါ့အဲ့ဒါဆိုဒီခုနဗီဒီယိုကြည့်ပါရလား
video ကြည့်တော့ရတယ်ဒီဘာဖြစ်လို့100 minus 1ကိုပြောရလဲဆိုတော့လဲမှတ်မိလားမသိဘူးလဲကြာသူဒီမှာဒီလိုမျိုးပုံစံမျိုးဒါ3/3မထွက်တာထွက်လာတာကွာ2/2မထွက်မှာ2ထွက်လာတာကိုအဲ့ဒါသိထားမိရတယ်ဒီမှာ sorry ဒီ2 -1 နဲ့ထွက်လာတဲ့ဟာလေးကိုသူတစ်ခုထွက်ပြရတယ်ပေါ့နော် let's see မြင်နေပြန်ပြဒီမှာလားမသိဘူးဒီ3ပုံစံမျိုးလေးပေါ့နော်။ဘာကြောင့်ဒီညမှာ okay ဒီဟာတော့ဟုတ်ပါပြီဒီနှစ်ခုတော့ကိုနားလဲကွာဒီဟာနဲ့ပတ်သက် basic data ပြောင်းတာ import formula ပဲကိုနားလဲပြီးသွားပြီဒါပေမဲ့ဒီ formula လည်းကိုနားလဲဒီ formula ကျတော့ခုနကသူပြောတဲ့ဟာအတိုင်းကွာတွက်လိုက်တာပဲဒီ value တွေ0နဲ့01ရယ်10 minus 1ဘာကြောင့်ရလဲဆိုကိုမသိဘူးဆိုရင်ဒီမှာဆိုဘာကြောင့်ဒီမှာသူတွက်ပြလာတဲ့ဟာကြီးရှိတယ်ပေါ့နော်ဒီမှာသူတွက်ပြလာတဲ့ဟာမှာသူ3/3နဲ့ပတ်သက်တာသူတွက်ပြလာတယ်ဒီမှာ3/3ဒီလိုမျိုးထွက်လာတယ်ပေါ့နော်ဒီသူမှဆိုဒီ basic point တွေပေါ်မူတည်ပြီးသူတွက်ထားတာပေါ့အဲ့လိုဆိုရင်ကိုကဒီဟာလေးကြောက်တာဒီမျိုး0နဲ့ minus 1ထွက်လာတယ်ဆိုတဲ့အကြောင်းလေးကိုပြန်ပြီးတော့မမိစေချင်တယ်ပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီးတော့ okay အပြေလေးပြန်ကြည့်အောင်အဲ့ဒါဆို summation လောက်တာဘယ်လိုထွက်လာလဲကြည့်အောင် summation လောက်ထားတာဘယ်လိုထွက်ပါတလဲဘယ်လိုထွက်ပါတလဲ programming assignment မပြီးသေးဘူးလားခင်ဗျအဲ့ဒါ submit လုပ်လိုက်ပြီကျွန်တော် okay submit ကမပြီး pass မဖြစ်သွားဘူးလား okay okay test okay run ပါတယ် okay ပါဒီနေ့တော့ဒီမှာပဲရအောင်လေအားလုံးအဆင်ပြေကြလားတကယ်လို့ကိုကဖြေလေးဒီမှာရှိရင်တော့ဝင်ကြည့်လိုက်ပါလို့အားလုံးအဆင်ပြေကြလားခင်ဗျအဲ့လက်စမှာမိုးတွေအတုံးရွာနေတန်ကြားရလားမိုးတန်နေကြရလား okay done ကြားပါတယ်ညီမအေးမော်အဆင်ပြေလားညီမမဆူညီမအဆင်ပြေလားမပြေတယ်ညီမလေးအခါလေးကြည့်ပြီးလုပ်ကြည့်နော်တကယ်လို့အဲ့ဒါတက်တယ်ပါဆိုတော့ group မှာ share ပေါ့နော် group ရဲ့လူလေးဝိုင်းကူညီပေးပါမယ်လို့ဟုတ်ပြီလားဟုတ်ကဲ့ကိုထုတ်အဆင်ပြေလားကိုထုတ်ရေအတန်ပြောင်းနေတယ်ရောဟုတ်ကဲ့ချက်ပြပါတယ်ဟုတ်ကဲ့ပါကို100ဆိုတော့ကိုအဆင်ပြေလားဖြစ်နိုင်လေ LS ကဒီ Python သုံးတဲ့ library တွေကြည့်နေတယ်နော်ကိုကကြည့်ပြီးတော့ကိုဘယ်လိုသုံးရလဲကိုမျက်စိမှာသိစေချင်တယ်နော် function လေးတွေသိလားနောက်ပိုင်းကျရင်ဒါတွေကပြန်သုံးအောင်ဖြစ်တဲ့အတွက်နော်ကို100ဆိုတော့ကိုအဆင်ပြေလားကို LS ခေါ်ပြီးသွားပြီမလေးထုတ်ခါလင်းပါကြည်ပါတယ်ဗျ။မလေးထုတ်ခါလင်းပါမလေးအဆင်ပြေလား။ဟုတ်ပြေပါတယ်ခင်ဗျ။ဟုတ်ကဲ့ပါကိုဝင်အောင်ကို။ပြောရဲ။ကိုရဲမြတ်ဟန်အောင်ကိုအဆင်ပြေလားကို။ဟုတ်ကဲ့လောက်ကြည့်လိုက်ပါ။ဟုတ်ကဲ့လောက်ကြည့်လိုက်ပါအဲ့ဒါတက်ရင်ခုမှပြောနော်။ညီမရင်ထွေးအိမ်ဘယ်တော့ပြန်มาလဲဘိုင်းတဝေး။မသိတော့အဲ့ဒါဆိုတော့လေကားတွေကထွက်မတည်သေးလို့အားကြောင့်။ဟုတ်လား။အေးဟုတ်တာပေါ့ကားတွေကလည်းပိတ်မှာပေါ့နော်။ဟုတ်ကဲ့ပါ။ဟုတ်။okay အဲ့ဒါဆိုရင်ညီမထုံးစံတိုင်းနဲ့အဖြေလေးတွေမှတ်ထားပါတော့နောက်ပြီးတော့ညီမအီးမွန်ကြီးလေးပြန်ပြီးတော့နှစ်ယောက်တိုင်မီလုပ်ကြပါလို့နောက်ပိုင်းကျရင်ဟုတ်ပြီလားဒီလိုမသိတဲ့လဲဆိုလာပြန်မေးပါလို့အဲ့ဒါတွေပါတက်ရင်ပါဖြစ်တယ်နော်ဟုတ်ကဲ့ပါအဲ့ဒါဆိုဒီမှာပဲရအောင်လေအားလုံးလည်းကျေးဇူးတင်ပါတယ်လို့နောက်ပတ်တွေ့မယ်နော်အယောင်းလည်းကျန်တော့အားရလားနိုင်ပါကိုနိုင်အောင်ဖြစ်ကုန်ပြီဘိုင်ဘိုင်